ဆိုအားလုံးမင်္ဂလာပါဒီညကျွန်တော်ပြောမယ့်အကြောင်းအရာကတော့နီးပညာပိုင်းပြောမယ်နော် drone လုပ်နည်းနဲ့ပတ်သက်တဲ့အကြောင်းအရာကိုပြောမှာဖြစ်ပါတယ် drone လုပ်နည်းနဲ့ပတ်သက်လို့အခုနော် Facebook မှာ live ထွင်တာအပြင်အခုဒီညကျွန်တော်ပြောမယ့်အကြောင်းအရာကို YouTube မှာလည်းကျွန်တော်တင်မှာဖြစ်တယ်ပြီးတော့အဲ့ YouTube ကိုကျွန်တော် Facebook မှာ share လုပ်ပေးမှာဖြစ်တယ်အခုဗမာပြည်မှာကနော်လူငယ်ပြတစ်လုံး drone လုပ်ကြတယ်အဓိကကတော့ဒီစကားစားရဲ့လေတပ်ကိုနော်အန်တုဖို့အတွက်က drone ကအထီးရောက်ဆုံးပဲနော် drone ကိုလုပ်ကြတဲ့အခါမှာဆိုရင်ဒီ drone အလုံးလိုက်ကိုနိုင်ငံခြားကနေတွင်းဖို့တော့မလိုပါဘူးသူ့ရဲ့အစိတ်ပိုင်းကိုတွင်းလို့ရတယ်နော်အဲ့တော့အဲ့လိုတွင်းလို့ရတဲ့အကြောင်းနဲ့ပတ်သက်လို့ဒီ drone လုပ်နည်းပညာကိုကျွန်တော်တင်ပြမှာဖြစ်တယ်တော်တော်က Facebook မှာတက်လာတော့ဗောလေနော်စင်ကာပူကဒေါ်အိုင်ရင်းကဒီတော့ဝါစိတ်ကမ်းမှာ drone နဲ့တိုက်ဖို့ဝယ်ပေးတယ်ပြုတ်ပေးတယ်အဲ့ဒါစကားစားတွေကနေတက်လာတယ်အမှန်မှာတော့ဒီ drone ဆိုတဲ့နော်အရာကဒီလိုအလုံးလိုက်ဝယ်ပေးဖို့လည်းမလိုဘူးနော်ဘာကြီးမှာရှိတဲ့လူငယ်တွေနော်ဤပညာနဲ့တက်ဆင်လို့ရတယ်အဲ့လိုတက်ဆင်လို့ဘလို့ရနိုင်တယ်ဆိုတဲ့အကြောင်းကိုကျွန်တော်တင်ပြမှာဖြစ်တယ်အဓိကတော့ drone ဆိုတဲ့အစိတ်ပိုင်းမှာဘာပါလဲဆိုတော့သူ့မှာနော်ပန်ကာဒလက်ပါတယ်နောက်ပဲသူကအထိုင်ပါတယ်အဲ့ပန်ကာတွေကိုလဲပတ်မဲ့မော်တာတွေပါတယ်အဲ့ဒီမော်တာအောင်မှထိတ်ချုပ်တဲ့နော်ဒီ electronic circuit ပါတယ်အဲ့ဒီ electronic circuit ကိုမှပေမထိန်းချုပ်တဲ့ကိရိယာကနေပြီးပို့လိုက်တဲ့နော်ဒီ radio လှိုင်းကိုလက်ခံနိုင်မဲ့ receiver ပါတယ်နောက်ပြီးအဲ့ radio လှိုင်းကိုထုတ်လွှင့်ပေးတဲ့ controller ပေါ့လေအဲ့ controller အစိတ်ပိုင်းပါတယ်အဲ့အစိတ်ပိုင်းကိုမှနော်စနစ်တကျထိန်းချုပ်ပေးနိုင်မဲ့ computer software ပါတယ်ဖြစ်တယ်ဒါတွေကအဓိကနော် drone ရဲ့အဓိကအစိတ်ပိုင်းတွေပဲအဲ့တော့ drone ရဲ့အဓိကအစိတ်ပိုင်းတွေကိုဘယ်လိုရှိတယ်နော်ဘယ်လို computer software တွေတက်ဆင်ရမယ်ဘယ်လိုတိဆောက်ရမယ်ဆိုတာကိုအခြေခံနော် drone technology ကိုကျွန်တော်ပြောမှာဖြစ်တယ်ဒီ drone technology နဲ့ပတ်သက်လို့နော်ဒီ website ကိုလည်းကျွန်တော်ပြပေးမှာဖြစ်ပါတယ်ပထမဆုံးဒီ drone technology နဲ့ပတ်သက်တဲ့ဒီ internet မှတ်စုတွေပေါ့လေအဲ့ဒီမှတ်စုတွေကကျွန်တော်လုပ်ထားတဲ့ website ရှိတယ်နော်အခုဒီမှာကြည့်လိုက်တယ်ဆိုရင် www.highlightcomputer.com/form328 dip drone technology.html နော်အဲ့ဒီ website နော်ပြန်ပြောပြမယ်နော် www.highlightcomputer.com/form328 dip drone technology.html အဲ့ဒီမှာနော် form မှာ f ကအကြီးနော် dip မှာလည်း d ကအကြီး drone မှာ d ကအကြီး technology က t ကအကြီးနော်အဲ့ဒီ website အဲ့ဒီ website ကဒီ drone technology နဲ့ပတ်သက်လို့ diploma in drone technology နော် IGY Technical College ကနေပြီးတော့နော်သင်ကြားတဲ့ diploma drone technology အကြောင်းဖြစ်တယ်အဲ့တော့အဲ့ဒီသင်ရိုးမှာဆိုရင်ဒီ drone နဲ့ပတ်သက်တဲ့နော်အခြေခံဘာသာရအစနော်ဒီအကျယ်တဝင့်ပေါ့လေ professional အဆင့်ကိုလုံနိုင်တဲ့အဆင့်အထိဒီဘာသာတွေသင်ထားတယ်နော်အဲ့ဒီမှာဆိုရင်ဒါပထမ BAE 6011 drone building နော်အဲ့ drone building ကအခြေခံ drone တိဆောက်ပေါ့လေ drone ကိုဘယ်လိုတိဆောက်လဲအဲ့ဒါနဲ့ပတ်သက်လို့ drone making tool တွေပေါ့လေအဲ့မှာရှိတဲ့အစိတ်ပိုင်းတွေကဘယ်လိုရှိတယ်လဲအဲ့ဒါနဲ့ပတ်သက်တဲ့နော် drone နဲ့ပတ်သက်တဲ့တိဆောက်တဲ့ဗီဒီယိုတွေကျွန်တော်တင်ထားတယ်နော်နောက်တစ်ခါ drone မှာပတ်သက်တဲ့ဒီလို propeller တို့နော်သူမှရှိတဲ့ flight control တို့နော်အဲ့ဒါတက်ဆင်တဲ့နော် program တွေကျွန်တော်တင်ထားတာဖြစ်တယ်ပြီးတော့အဲ့ဒါနဲ့ပတ်သက်တဲ့နော်ဒီ reference book တွေပေါ့လေ reference book တွေတင်ထားတယ်ပြီးတော့နော်ဒီဟာနဲ့ပတ်သက်လို့ drone ကိုအသုံးပြုတဲ့ဒီဗီဒီယိုတွေတင်ထားတယ်ဒါကဘာလဲဆိုရင်အခြေခံနဲ့ပတ်သက်တဲ့ drone တိဆောက်မှုအခြေခံပေါ့လေ drone တိဆောက်မှုအခြေခံနဲ့ပတ်သက်လို့တင်ထားတာဖြစ်တယ်ပြီးတော့မှနော်ကျွန်တော်ကဒီ course ကဒီ post graduate course အနေနဲ့ကိုလုပ်ထားတာဖြစ်တဲ့အတွက်နော်ဒီလို professional ပေါ့လေ unit တွေလည်းတင်ထားတယ်အဲ့မှာ BAE 6012က commercial drone regulation နော် drone နဲ့ပတ်သက်လို့ဘယ်လိုသတ်မှတ်ချက်တွေရှိသလဲ BAE 6013ရဆိုရင်တော့ counter unmanned aircraft system technology ဒါ drone ကိုပြန်ပြီးတော့နော်ဒီ signal တွေကိုပြန်ပြီးခြေဖြတ်တဲ့နီးလန်းတွေနော်drone science ကတော့ drone နဲ့ပတ်သက်တဲ့နော်သိပ္ပံပညာတွေ drone technology က drone နည်းပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေနော်နောက်က drone algorithm က drone မှာပတ်သက်တဲ့ဒီလိုနော်ဒီလုပ်တဲ့ computer software နဲ့ပတ်သက်တဲ့နော်အစီအစဉ်မျိုးတွေသင်ထားတယ်ပြီးတော့မှနော် drone ကိုအသုံးပြုတဲ့အကြောင်း drone utilization ဘာသာရှိတယ်
နောက်ကနော် autonomous robotic technology ကတော့ drone ဆိုတဲ့ကိရိယာမှာနော်ခုနပြောတဲ့လိုပေါ့လေဒီနော်ဘုံချတဲ့ drone ပဲဆိုပါစို့နော်သူ့ကွန်ပျူတာ program နဲ့ရဘလို့အခြေအနေရမှာဆိုရင်တော့ဒီဘုံပယ်သွားမယ်ဘယ်လိုအချိန်မှာလွှတ်ချမယ်ဒါမျိုးတွေပေါ့ဒါကဘာလဲဆိုတော့သူကသူနော် timing sequence နဲ့လုပ်တဲ့နော် robotic technology နီလန်းတွေရှိတယ်နောက်က unmanned area vehicle theory ကတော့ဘာလဲဆိုရင်ဒါနော်လူကနေပြီးထိန်းချုပ်မှုမပါဘဲနဲ့ဒီသူကသူသွားနေတဲ့အကြောင်းအဲ့လို drone တွေပတ်သက်တာတွေနောက်က commercial drone ကိုမှအသုံးပြုတဲ့နည်းပညာတွေဒါတွေကနော်အကျယ်တဝင့်နည်းပညာတွေဖြစ်တယ်နော်ဒါလျှက်စစ်နော် electronic သမားတွေအတွက်ဒီနော် mechatronic သမားတွေနဲ့ပတ်သက်လို့ဒါ drone နည်းပညာဒါနဲ့ပတ်သက်လို့ဒါအကျယ်တဝင့်ပေါ့လေဒါပေမဲ့အဲ့ဒီမှာဒီ drone ကဒါခုနတော့နော်အကျယ်တဝင့်လေ့လာခြင်းတဲ့လူတွေကတော့လေ့လာလို့ရတယ်ဒါပေမဲ့အခြေခံ drone ကိုတိစောက်မယ်ဥမာမိဒီစကားစကိုဘုံကျဲဖို့တဲ့ drone တိစောက်မယ်ဆိုရင်တော့အဲ့ drone နဲ့ပတ်သက်လို့ဘယ်လိုလုပ်တယ်ဆိုတဲ့အကြောင်းကတော့ basic course book ဆိုတာကိုကြည့်လိုက်နော်အဲ့မှာစဆိုင်ရှိတဲ့စာအုပ်အဲ့ဒါအခြေခံ drone ဘယ်လိုတိစောက်တာတကယ်မှာတော့ drone တိစောက်တယ်ဆိုတာ drone မှာသုံးတဲ့ electronic circuit တို့ motor တို့နော်အဲ့ဒါတွေအကုန်လုံးကတော့ဝယ်ရတာပဲဘာလဲဆိုတော့ဒါကဒီနော်ဂျပန်တို့နိုင်ငံမျိုးတွေပါပဲဒီလိုအမေရိကတို့ကပဲတိစောက်နိုင်တယ်။အော်စတြေးလျနိုင်ငံကတော့အဲ့လောက်ဒီအစိတ်ပိုင်းတွေမစောက်နိုင်သေးဘူးနော်။ပြန်ပြီးတက်ဆင်တာပဲလုပ်ရတယ်။အဲ့တော့ကျွန်တော်ဒီညဘာပြောမလဲဆိုတော့ဒီ drone ကိုအခြေခံတိစောက်တဲ့ဒီစာအုပ်စာတမ်းနဲ့ပတ်သက်လို့ဘယ်စာအုပ်ကို download လုပ်ရမလဲဆိုတာတွေ့တယ်။ဒီကခုနပြောတဲ့ website ကိုဝင်လိုက်တယ်ဆိုရင်ဒီလိုတော့ highlightcomputer.com/form328 drone technology. form328 tip drone technology.htm အဲ့ဒီနော် website ကိုဝင်လိုက်တဲ့အခါမှာဆိုရင်စရင်ဘာတွေ့မလဲဆိုတော့ basics က course book ဆိုတာရှိတယ်အဲ့ဒီမှာနော် how to build drone DIY step by step နော် drone ကိုဘယ်လိုနည်းနဲ့တည်ဆောက်မလဲဆိုတဲ့အကြောင်းနော်ဖော်ပြထားတာဖြစ်တယ်အဲ့တော့အဲ့ဒီမှာဆိုရင်ဒါ how to build drone ဒါ guide ဆိုတာဘာလဲဆိုတော့ဒါအလွယ်ဆုံးပေါ့လေ drone ကိုဘယ်လိုနည်းနဲ့တက်ဆင်မယ်ဘယ်လိုနည်းနဲ့တည်ဆောက်မယ်ဆိုတာကိုဒါလူဘိန်းသားတွေအောင်ရေးထားတဲ့အခြေခံစာအုပ်ဖြစ်တယ်အခြေခံစာအုပ်စုပြောမဲ့အဲ့ဒီစာအုပ်ကိုသုံးပြီးတော့လည်းတကယ် drone ကိုတည်ဆောက်လို့ရတယ်လိုအပ်တဲ့ပစ္စည်းအစိတ်ပိုင်းတွေဝယ်ပြီးတော့တည်ဆောက်လို့ရတယ်နော်ဒါအခြေခံတည်ဆောက်တဲ့စာအုပ်ပြီးတော့မှအောက်မှာရှိတဲ့ဟာတွေကတော့ဘယ် drone မျိုးကိုဘယ်လိုဝယ်ရမယ်နော် drone နဲ့ပတ်သက်တဲ့ဘယ်လို model တွေဝယ်ရမယ် drone အမျိုးအစားမျိုးပတ်သက်လို့နော်ဝယ်ရမယ်ဘယ်ကုမ္ပဏီကနေမှားရမယ်ဘယ်လိုပစ္စည်းတွေလိုအပ်တယ်ဆိုတာ drone မှာသုံးတဲ့ပစ္စည်းမျိုးတွေဒါတွေအကုန်လုံးကအကျယ်လုံးရှင်းပြထားတယ်အဲ့ဒီအကျယ်ဝင်းနဲ့ရှင်းပြထားတဲ့အတူ drone နဲ့ပတ်သက်လို့နော်ဒီလိုတည်ဆောက်တဲ့ဗီဒီယိုတွေကိုလည်းအောက်မှာတင်ပြထားတာဖြစ်တယ်ဒီဟာတွေအကုန်လုံးကတော့ခင်ဗျားတို့ကဒီအကြ professional drone တိစောက်ခြင်းနဲ့ဆိုရင်တော့ခင်ဗျားတို့ရည်ဆက်တွေလုပ်ခြင်းနဲ့ဆိုတော့ဒီစာအုပ်တွေတော့ခင်ဗျားတို့ဖတ်ဖို့လိုတယ်အဲ့မှာရှိတဲ့နော်ဗီဒီယိုတွေကြည့်ဖို့လိုတယ်အကုန်လုံးကျွန်တော်ကတင်ပြထားတာဘယ်မှာတင်ပြလာလဲဆိုရင်ဒီ website www.highlightcomputer.com/form328 deep drone technology.htm အဲ့ရနေပြီးတော့ဒါ free download လုပ်လို့ရတယ်အကုန်လုံးက password မလို့ပဲဝင်လို့ရတယ်နော်အဲ့မှာဆိုရင်အကုန်လုံးနော်အစအဆုံး drone ဘယ်လိုတိစောက်တယ်ဘယ်လိုဗီဒီယိုတွေအစနော်ပြည့်စုံတင်ပြထားတယ်ဝယ်ရင်လည်းဆိုတော့ drone ကိုဘယ်ကနေဝယ်ရမယ်ဘယ်လိုပစ္စည်းကိုသွင်းရမယ်ဆိုတာကိုဒါတွေလည်းကျွန်တော်တင်ပြထားတယ်အဲ့တော့ဆက်စားရင်ပထမဘာကိုကြည့်မလဲဆိုရင် basic drone book ဆိုတဲ့စာအုပ်ကိုကြည့်မယ်ဆက်စားရင် link ကို click လုပ်လိုက်ဒါဆိုရင်ဒါဒီနားနဲ့ပတ်သက်တဲ့ basic drone book ဆိုတာရှိတယ် how to build FPV drone ဘယ်လိုနည်းတဲ့ drone ကိုတိစောက်မလဲနော်အဲ့စာအုပ်ပေါ့လေအဲ့စာအုပ်တွေ့မယ်အဲ့တော့အဲ့ဒါနဲ့ပတ်သက်လို့ဒီစာအုပ်ကတော့အင်္ဂလိပ်လိုရေးထားတာဒါအင်္ဂလိပ်လိုရေးထားတာကိုကျွန်တော်အနေနဲ့ဆိုရင်ဗမာလိုနားလည်အောင်နော်ကျွန်တော်ရှင်းပြသွားမယ်ဖြစ်တယ်အဲ့တော့ဒါက drone ကိုဘယ်လိုနည်းနဲ့နော် step by step စာလုပ်ရမယ်ဆိုတဲ့အချာဒီစာအုပ်ပြောပြထားတယ်အဲ့တော့အဲ့ drone နဲ့ပတ်သက်လို့ကနော်ဆက်စားရင်ဒီမှာပေးထားတဲ့ဆက်စားရင်ကစာမျက်နှာ3မှာပါပြောထားလဲဆိုတော့ drone အမျိုးအစားတွေပေါ့လေ drone မျိုးအစားတွေပတ်သက်လို့သူ့ရဲ့နော် model ရဘယ်လိုဆိုရင်သူ့ရဲ့ frame ရဘယ်လိုရွယ်ရှိမယ် propeller ဆိုတော့သူပန်ကားကဘယ်လောက်ရှိမယ်သူ version ရဘယ်လိုရှိမယ်ပြီးတော့မှဒါ review ဆိုတာဟာကို click လုပ်လိုက်ရင်တော့ drone နဲ့ပတ်သက်တဲ့အသေးစိတ်တွေ့ရမှာဖြစ်တယ်အဲ့တော့ဒီမှာရှိတဲ့ table ကပြောတော့တာကဘာလဲဆိုတော့ drone အမျိုးအစားတွေနဲ့ပတ်သက်လို့ frame ကဘလို့အရွယ်အစားရှိရင်တော့သူ့မှာရှိတဲ့ပန်ကားတစ်လက်ကဘယ်လောက်ရှိရမလဲဘလို့ version ရှိရမလဲနော်ဒီဇယားမှာဆိုရင်အဲ့ဒါ drone အမျိုးအစားမျိုးနဲ့ပတ်သက်လို့သူ့နဲ့ပတ်သက်တဲ့အကြောင်းအရာတွေတင်ပြထားတယ်အဲ့တော့ခင်ဗျားတို့တိစောက်တဲ့ drone ကဘလို့အရွယ်တိစောက်ခြင်းလဲအဲ့ဒီဘယ်တော့မှ table ကိုကြည့်ပြီးတော့ refer လုပ်လို့ရတယ်အဲ့တော့ဒီမှာပေါ်ပြတော့နောက်တစ်ခုကတော့စာမျက်နှာ6မှာဖော်ပြထားတော့ drone နဲ့ပတ်သက်တဲ့ဒီအခြေခံပုံတွေပေါ့လေ drone နဲ့ပတ်သက်တဲ့အခြေခံပုံတွေဖော်ပြထားတယ်သူနဲ့ပတ်သက်လို့ drone မှာရှိတဲ့ပန်ကာလေပတ်မှုတွေနော်တိစောက်မှုတွေကိုဒါနော်စာမျက်နှာ9မှာတွေ့ရမှာဖြစ်တယ်ပြီးတော့မှ drone anatomy က drone နဲ့ပတ်သက်တဲ့အစိတ်ပိုင်းတွေဘာတွေပါသလဲဆိုတာကိုပြောတယ်အဲ့တော့ဒီမှာရှိတဲ့ဒီဇယားကတော့ဒီပုံအောင်အဲ့ပုံကတော့စာမျက်နှာ8မှာရှိစာမျက်နှာ8မှာကြည့်လိုက်တယ်ဆိုတော့ drone ရဲ့အစိတ်ပိုင်းတွေပေါ့လေ
drone စိတ်ပိုင်းတွေမှာဘယ်စိတ်ပိုင်းကဘလို့ခေါ်တယ်သူရဲ့လုပ်ငန်းတောင်ကဘာလုပ်တယ်ဆိုတာဖော်ပြထားတယ်ဒါ drone ရဲ့ pass ပေါ့နော် drone pass ဆိုတာပါဆိုရင်ခင်ဗျားတို့အဲ့ဒါ download ဒီစာအုပ် download လုပ်ပြီးကြည့်တယ်ဆိုရင်တော့သူ့အကျယ်ချဲ့ကြည့်လိုက်တယ်ဆိုရင်တော့ဒီစာအုပ်မှာပါတဲ့နော် drone နဲ့ပတ်သက်တဲ့အစိတ်ပိုင်းတွေဘယ်အစိတ်ပိုင်းကနော်ဘယ်လိုတာဝန်ယူတယ်လဲဘယ်လိုလုပ်တယ်ဆိုတာကိုဒါတွေဖော်ပြထားတာဖြစ်တယ်ဒါနော်စာမျက်နှာ8မှာပါတယ်အဲ့တော့နောက်တစ်ခုကတော့ဘာလဲ index quadriparsa 2 guide ဆိုတာတော့ဒီမှာရှိတဲ့ quadriparsa ဆိုတာဒီလိုနော်ပန်က4လုံးနဲ့လဲပတ်တဲ့အကြောင်းအရာအဲ့ဒါနဲ့ပတ်သက်လို့အခြေနော်အသေးစိတ်ခင်ဗျားတို့ဒီနော်စာအုပ်လို့ရှင်တော့ index quadriparsa 2 guide ဆိုတာကိုclick လုပ်ပြီးတော့ကြည့်အဲ့တော့ဘယ်လိုနည်းနဲ့နော် drone မှာရှိတဲ့ဒီလိုနော်ဒီအမျိုးအစားတွေကဘယ်လိုရှိတယ်ဆိုတာကိုအသေးစိတ်နော်ပေါ်ပြတာဖြစ်တယ်အဲ့မှာ2ဆိုတာတော့ခင်ဗျား drone ကိုတိစောက်တဲ့အခါမှာဆိုရင်တော့ဘာတွေလိုမလဲလိုအပ်တဲ့ပစ္စည်းမျိုးစားတွေပေါ့လေလိုအပ်တဲ့လက်သုံးကိရိယာတွေနော်ဝါယာမျိုးတွေကေဘဲတွေနော်အဲ့ဒါနဲ့ပတ်သက်လျှက်စစ်နဲ့ပတ်သက်တဲ့ပစ္စည်းတွေအဲ့ဒါတွေနော်ဒါဖော်ပြထားတာဖြစ်တယ်အဲ့ drone နဲ့ပတ်သက်လို့ဘယ်လိုအမျိုးအစားတွေကို drone လုပ်မလဲ drone ကတော့အရွယ်အစားအမျိုးမျိုးရှိတာပေါ့လေ2 လက်မတို့3 လက်မတို့5 လက်မတို့ရှိတယ်နော်အဲ့မှာ2 inches class base ဆိုတော့ခတ်သေးသေး drone မျိုးပေါ့လေအဲ့ဒါနော်ဒါမျိုးတွေနောက်3 to 4 inches ကတော့ micro class မျိုးစား drone တွေရှိတယ်နော်ဒါက micro class အမျိုးစား drone ဒီမှာရှိတာဒီမှာရှိတဲ့၄ခုကတော့နော်၄နေရာဒါပန်ကာ၄ခုတက်ဖို့နေရာတွေပေါ့လေဒီပန်ကာတွေလဲပတ်တာတွေမူတည်ပြီးတော့မှအပေါ်တက်တာတို့အရှိသွားတာတို့ဘေးလဲတာတို့နော်ဖြစ်သွားတယ်အဲ့တော့ဒီပန်ကာတွေရဲ့လဲပတ်မှုကိုတော့ဒီမှာရှိတဲ့ electronic circuit ကနေပြီး control လုပ်ပြီးတယ်နော်သူရဲ့ controller ကနေပြီးတော့မှလုတ်လိုက်တဲ့မောင်းလိုက်တဲ့ signal ကိုမူတည်ပြီးတော့မှဒီမှာရှိတဲ့ receiver ကနေဖမ်းပြီးတက်ဆိုင်ရာ electronic circuit ကနေပြီးတော့ဒီ motor တွေကိုလဲပတ်ဆိုင်တယ်ဒီမော်တာတွေလေပတ်တာကိုမူပြီးမှ drone ကအရှိသွားတာတို့အပေါ်ပြန်တက်တာတို့เนาะအောက်ပြန်ဆင်းတာတို့ဒါတွေလုပ်လို့ရတယ်ဒါတွေကဆိုရင် drone ရဲ့အခြေခံเนาะတိစောက်တာပေါ့အဓိကတော့ဒီမော်တာတွေလေပတ်ဖို့အတွက်ကဒီ electronic circuit ကနေပြီးတော့အဓိကဆောင်ရွက်ပေးတာဖြစ်တယ်အဲ့ဒီ electronic circuit မှာလည်းပဲ receiver ဆိုတာရှိတယ်ခင်ဗျားလုပ်တဲ့ flight control ကနေပြီးပို့လိုက်တဲ့เนาะ signal ကိုမှအဲ့ဒီ receiver ဖမ်းပြီးတော့မှသက်ဆိုင်ရာမော်တာတွေကိုသူကလေပတ်မှုကိုပြုလုပ်ရှင်းရမြစ် drone ကလေပတ်တယ်ပြန်တန်းတာဖြစ်တယ်။နော်ဒါကအဓိက drone နဲ့ပတ်သက်တဲ့အခြေခံတိစောက်မှုကိုဒါဖော်ပြထားတာဖြစ်တယ်။နောက်တစ်ခုကတော့အဲ့ drone နဲ့ပတ်သက်လို့ဒါအသေးစိတ်ကြည့်လိုက်ရင်ဒီ drone မှာရှိတဲ့ဒီ motor အစိတ်ပိုင်းတွေကနော်ဒါကိုအသေးစိတ်နော်သူ့မှာရှိတဲ့ control connection diagram တွေကိုဒါဖော်ပြထားတာဖြစ်တယ်။နော်အဲ့တော့အဲ့မှာရှိတဲ့ drone နဲ့ပတ်သက်တဲ့ motor အမျိုးအစားတွေဒါကတော့ဒီမှာရှိတဲ့နော် flight controller ဘယ်လို flight controller မျိုးကသုံးလို့ရတယ်เนาะခင်ဗျားတို့ပစ္စည်းဝယ်မယ်ဆိုရင်ဒီ flight controller နဲ့ပတ်သက်တဲ့ဒီ pass ကိုဝယ်ရမယ်เนาะအဲ့တော့သူ့မှာရှိတဲ့ pass ကိုမူတည်ပြီးတော့မှဒီသက်ဆိုင်ရာကုမ္ပဏီမှာ internet မှာရိုက်သွင်းလိုက်ပါလေဒီ pass ကဘယ်နေရာမှာရတယ်ပါလေเนาะအဲ့လိုနည်းနဲ့ခင်ဗျားတို့သက်ဆိုင်ရာကုမ္ပဏီရောနဲ့မှာလို့ရတယ်သူ့ရဲ့ frame type အမျိုးအစားတွေရှိတယ် ESC ကတော့ electronic เนาะ speed control unit အဲ့ဒါလည်းအရေးကြီးတဲ့ဘာဖြစ်တယ်ဒါ drone ခင်ဗျားလဲပတ်တဲ့ခါမှာဆိုရင်သူ့မှာရှိတဲ့ motor တွေကနော်ကိုထိန်းချုပ်မှုကိုမူတည်ပြီးတော့ဒီ motor တွေလဲတာနေတာမြန်တာတွေရှိတယ်ဥမာရှေ့မှာရှိတဲ့ motor တစ်ခုကမြန်လဲပြီးနောက်မှာတစ်ခုကခပ်ဖြည်းဖြည်းနေဒီရှေ့က drone ကရှေ့ကိုသွားမယ်နော်ဥမာညာဘက်မှာရှိတဲ့ motor ကမြန်လဲလိုက်ဘယ်ဘက်က motor နည်းနည်းနှေးတယ်ဆိုရင် drone ကဘယ်ဘက်ကို꿰သွားမယ်ဒါတော့အကုန်လုံးရက်သွားလို့မဖြစ်ဘူးပြုတ်ကျသွားမှာပေါ့လေအဲ့တော့နော်ဒီလို speed control လောက်တာတွေအရှိသွားတာတွေနောက်လောက်တာတွေရစီရဆိုရင်နော်ဒီ motor တွေရဲ့လဲပတ်မှုတွေကိုဒါထိန်းချုပ်ရတယ်အဲ့လိုထိန်းချုပ်တဲ့ electronic circuit เนาะ ESC control system ဆိုရင်ဒီ drone နဲ့ပတ်သက်လို့เนาะ electronic speed control ကအဓိကကြားတဲ့အခန်းကဏ္ဍမှာပါဝင်နေတယ်အဲ့တော့အဲ့ဒီ ESC control နဲ့ပတ်သက်လို့လည်းပဲဘယ်လို control အမျိုးအစားတွေကเนาะရှိတယ်ဆိုတာကိုဒီမှာရှိတဲ့เนาะဒီဟာနေပြီးတော့ဒါဒီ table မှာတွေ့မယ်နောက်တစ်ခုကတော့အဲ့ drone မှာရှိတဲ့ဒီပန်ကာဒလက်တွေကတော့ motor ကနေလဲတာဖြစ်တယ်သုံးတဲ့ motor အမျိုးအစားနဲ့ပတ်သက်တဲ့ဒီเนาะ specification ကိုဖော်ပြထားတယ်အဲ့တော့ဒီဟာကတော့ဒီ drone ကတော့ကင်မရာပေါ့လေထောက်လိုင်းလုပ်တဲ့ drone မှာဆိုရင်တော့သုံးတဲ့ကင်မရာတွေကအမျိုးအစားတွေပေါ့နော်ရန်သူကိုထောက်လန်းတဲ့ခါမှာစကားစားတက်တွေဘယ်မှာကြည့်လဲဆိုတာကိုတော့ကြည့်ဖို့အတွက်ဒါကင်မရာပေါ့နော်အဲ့ဒါကိုမှမူတည်ပြီးတော့လိုအပ်တဲ့ချက်ပြီးတော့နော်ဒီဘုံကို grade လုပ်တဲ့နော်နည်းပညာထပ်ထည့်လိုက်တယ်ဆိုရင်လည်းပဲဒီဘုံချလို့ရတဲ့ဟာမျိုးဖြစ်မယ်ဒါကတော့ဒီမှာနိုင်ငံခြားလုပ်တယ်ဆိုတော့သူတို့ကဒီဟာဟို military တော့မဟုတ်ဘူးဒါနော် commercial use အတွက်တော့သူတို့ကကင်မရာတက်ဆင်ထားတာပေါ့လေကင်မရာတက်ဆင်ထားတဲ့ drone မျိုးသားကိုပြောတာနော်အဲ့ဒါအောင်မှခင်ဗျားတို့ကြီးဆက်တွေကတီးတဲ့ပို့ပြီးတီထွင်ပြီးတော့မှနော်ခုနပြောတဲ့ဘုံချလို့ရအောင်တော့ဒါထပ်လုပ်ကြပါတော့နော်နော်နောက်ကအဲ့ဒါမှနော်ငါးလက်မရှိတဲ့ဒါ drone အမျိုးအစားဒီငါးလက်မကတော့ဒါနည်းနည်းအကောင်ပိုကြီးလာတဲ့ drone မျိုးတော့လေဒီငါးလက်မ drone တွေနဲ့ပတ်သက်လို့နော်
6လက်မနဲ့ကျ drone ကတော့ဗာလဲဆိုတော့ drone ပိုကြီးလာလေနော်ကိုပယ်နိုင်တဲ့ပစ္စည်းကပို့ပြီးတော့ခံနိုင်ရနော်ပို့ပယ်နိုင် weight ပို့ပြီးပယ်နိုင်တာပေါ့လေဟုတ်လားဒါဘာကြောင့်လဲဆိုတော့လူအကောင်ပို့ကြီးလာရင်ပို့ပြီးတော့နော်အားပို့ရှိတဲ့သဘောပေါ့နော် drone မှာလည်းဒီပါနော်ပို့ပြီးအရွယ်ပို့ကြီးလာရင်တော့ပို့ပြီးတော့နော်ဒီပစ္စည်းကိုတဲနိုင်တယ်တဲနိုင်တဲ့9လက်မ drone တွေရှိတယ်ဒါ9လက်မ drone နဲ့ပတ်သက်တဲ့တိစောက်မှုတွေနော်အဲ့ဒီခါမှာတော့ဒီမှာရှိတဲ့ link တွေကိုတော့ link တွေကိုတော့ကြည်တဲ့ခါမှာ drone နဲ့ပတ်သက်လို့ပို့ပြီးအသေးစိတ်ရှင်းပြထားတာပေါ့လေ celebrate mode ဆိုတာဘယ်လိုရှိသလဲဘယ်လိုပုံစံမျိုးနဲ့လဲပတ်တယ်လဲနော်ဒါ internet ကဝင်ပြီးတော့ဒီစာကို download လုပ်ရတယ်ပြီးတော့ကျွန်တော် site မှာလည်းနော်တင်ပြတော့တာရှိပါတယ်ပြီးတော့ပြောပြမယ်နော်ဒါအသေးစိတ်ကိုရှင်းပြတဲ့နီးတွေပေါ့လေအဲ့ဒါတွေရှိတယ်ဒါကဘာလဲဆိုတော့ drone နဲ့ပတ်သက်တဲ့နော်ဒီလိုအစိတ်ပိုင်းတွေကိုမှရွေးချယ်တာနဲ့ပတ်သက်လို့ကတော့နော်စာမျက်နှာ16မှာဆိုရင်ကြည့်လိုက်တဲ့အခါမှာဒီမှာကြည့်ရင်ဒါဘာလဲဆိုတော့စာမျက်နှာ18မှာတော့ဒါ drone ရဲ့ frame ပေါ့နော်သူ့ frame မှာဆိုရင်ဘာပါမလဲဆိုတော့ခုနပြောတဲ့ electronic control circuit တွေပါမယ်နော် power unit တွေရှိမယ်နော်ခုနပြောတဲ့ဒီလိုရှိမှဒီ motor တွေမှလဲပတ်ဖို့အတွက်လိုအပ်တဲ့ battery တွေတက်ပေးရမယ်အဲ့တက်ပေးတဲ့ခါမှာဆိုရင်တော့ဒီရှိတဲ့ဒီဓာတ်အားကိုမှ battery တွေကိုပေးဖို့အတွက်ဒီ power unit တွေရှိမယ် PDB ပေါ့နော် power distribution box ဆိုတာတွေရှိမယ်နောက်ပြီးဒီ motor တွေကိုလဲပတ်ဖို့အတွက်ထိန်းချုပ်တဲ့ ESC ဆိုတာ electronic control တွေရှိမယ်နောက်ပြီး FPV ဆိုတာတော့ဗာလဲဆို first person view ပေါ့လေဒါဒီထောက်နိုင်လို့ဖို့အတွက်လိုအပ်တဲ့ဒီကင်မရာတွေတက်ဆင်မဲ့နေရာတွေရှိတယ်ဒါတွေကနောက်က drone တက်မဲ့ motor တွေအထိုင်တွေရှိတယ်နောက်ပြီး motor တွေတက်မယ်ဒီမှာ propeller တွေတက်မယ်နော်ဒါတွေကပါလဲဆိုရင်ဒီ frame မှာဆိုတက်ရမယ့်အရာတွေဒါ drone frame နဲ့ပတ်သက်တဲ့ပုံကဒီမှာတော့ဒါတွေ့ရမှာဖြစ်တယ် drone frame ကတော့ခင်ဗျားတို့လုပ်လို့ရပါတယ်နော်ဒါကိုကမှားဖို့လည်းမလိုဘူးသူ့ပုံစံကိုချိုးလို့ရတယ်အဓိကမှားမှာတော့ motor တို့ electronic circuit တို့ဒါတွေကတော့မှားမှာပေါ့နော်ဒါတွေမှားမယ်အဲ့တော့ဒီလိုလုပ်တဲ့အခါမှာ drone နဲ့ပတ်သက်တော့ဒီမှာအသေးစိတ်ဖော်ပြထားတော့ drone မှာရှိတဲ့နော် battery တွေကဘယ်လိုအမျိုးသားတွေရှိသလဲနော် high definition camera ဆိုတာဘာခေါ်သလဲဒါ page 19မှာကြည့်မယ်နော်အဲ့ဒါတွေနဲ့ပတ်သက်လို့ဒါ page 19မှာဒီဖော်ပြတယ်ပြီးတော့မှနော်ဒီလိုတက်တဲ့ propeller site နဲ့ဒီ frame site နဲ့ကလည်းကပ်ဖို့နော်ကိုက်ညီဖို့လိုတယ်နော်အဲ့တော့ဒီ propeller ကဘယ်လောက်နော်ဒီပန်ကာ delete ကဘယ်လောက်အရွယ်အစားရှိရမလဲသူ့အထူကဘယ်လောက်ရှိရမလဲ frame size ကဘယ်လောက်ရှိရမလဲเนาะဒါတွေကဒီမှာရှိတဲ့တေပဲပေါ့လေဥမာမြေပန်ကားသိပ်ကြီးပြီးတော့ frame ကသိပ်သေးနေရင်လည်းပဲဒါထိန်းလို့မလွယ်ဘူးframe ကသိပ်ကြီးပြီးပန်ကားသိပ်သေးနေလည်းဒါပြန်တက်မှာမဟုတ်ဘူးအဲ့တော့ကိုပြန်တက်မဲ့ဒါပန်ကာမူဒီပြီးမှတင့်တော်တဲ့ frame ကဘယ်လိုမျိုးသားတွေသုံးရမယ်ဆိုတာအိုဒီဇယားမှာဖော်ပြတာလေစာမျက်နှာ20မှာရှိတဲ့ဇယားမှာဒါရွေးချယ်ရမှာဖြစ်တယ်ဒီမှာရှိတဲ့စာမျက်နှာ21မှာတော့ဒီ drone နဲ့ပတ်သက်တဲ့အစိတ်ပိုင်းတွေเนาะသူနဲ့ပတ်သက်တဲ့ပုံတွေဖော်ပြထားတယ်အဲ့ဒီခါမှာ drone မှာသုံးတဲ့ motor ဆိုတာတော့ quadcopter ဆို brushless motor ဆိုပဲအဲ့ဒီ motor အမျိုးအစားကိုသုံးတယ်ဒါဒီ motor ၄ခုကိုဒီပေါ်မှာရှိတဲ့ဒီလက်တံ၄ခုမှာတက်ပြရတယ်เนาะ quadcopter brushless motor ကိုတက်ရမယ်เนาะအဲ့တော့ quadcopter brushless motor ဆိုတဲ့ဟာကို download လုပ်လိုက်တဲ့ခါမှာလည်းပဲဒီ motor အမျိုးအစားနဲ့ပတ်သက်လို့ခင်ဗျားတို့အသေးစိတ်လေ့လာအောင်ဖြစ်တယ်ဒီမှာဖြစ်တဲ့ပုံကတော့ဒါဒီမှာရှိတဲ့ဒီ brushless motor နဲ့ပတ်သက်တဲ့เนาะဒီပုံကဆွဲပြထားတာဖြစ်တယ်နော် motor ရဲ့အရွယ်အစားပေါ့လေ motor အရွယ်အစားနဲ့ပတ်သက်လို့လည်းပဲဒီရှင်းပြထားတယ်ဥမာ KB တို့နော် motor ရဲ့ velocity constant တို့နော်ဒါမျိုးတွေမူတည်ပြီးတော့မှဒီ motor ရဲ့နော် propeller side ဘယ်လိုရှိတယ်ဆိုရင် stator ကဘယ်လောက်ရှိရမလဲ motor ရဲ့ magnetic ကဘယ်လောက်ရှိရမလဲ motor အမျိုးအစားတွေဘယ်လောက်ရှိရမလဲဒါကကိုသုံးမဲ့ propeller ကိုမူတည်ပြီးတော့တင့်တော်မဲ့ motor အမျိုးအစားတွေကဘယ်လိုမျိုးအမျိုးအစားသုံးရမလဲဆိုတာဒီဇာတ်မှာဖော်ပြထားတာတွေ့ရမှာဖြစ်တယ်အဲ့ဒါအဲ့ဇာတ်ကတော့စာမျက်နှာ24မှာဆိုရင်တွေ့ရမယ်ဒါကနော်ဒီမှာစာမျက်နှာ24မှာတွေ့တဲ့ motor ဆိုရင် drone မှာတွေ့တဲ့ဒီ motor အမျိုးအစားပေါ့လေဒီ motor အမျိုးအစားတွေတော့ဖော်ပြထားတယ်အဲ့ motor နဲ့ပတ်သက်လို့ drone မှာသုံးတဲ့ motor နဲ့ပတ်သက်လို့ဘိုးအားဘယ်လိုရှိမလဲသူ့ရဲ့ကားတိုင်းကဘယ်လောက်ဆွဲမလဲ power ဘယ်လောက်ယူမလဲ efficiency ဘယ်လောက်ရှိမလဲဘယ်လောက်လေပတ်မှုကဘယ်လောက်ရှိမလဲဆိုတာတော့စာမျက်နှာ25မှာရှိတယ်ဇာတ်မှာကြည့်ရင်ဒါ motor မျိုးစားနဲ့တွေ့ရမယ်ပြီးတော့မှဒီမှာရှိတဲ့အောက်မှာရှိတဲ့ဒီလို link ကို click လုပ်လိုက်ပြီးတော့ဒီ motor နဲ့ပတ်သက်လို့စမ်းသပ်တာတွေဘယ်လိုရှိတယ်ဆိုတော့လည်းဖော်ပြတယ်နော်အဲ့ဒါကိုဆက်ပြီးတော့လေ့လာရမယ်နော် ESC ကတော့ဗာလဲဆိုတော့ electronic speed control electronic speed control က drone မှာရှိတဲ့ motor တွေကိုမှထိန်းချုပ်တဲ့နော် controller စနစ်ရှိတယ်အဲ့ဒီ controller မှာရှိတဲ့ electronic control နဲ့ control ကပုံကတော့ဒါ electronic speed control ပုံဒါလည်းအရေးကြီးတာရှိတယ်ကိုပေးလိုက်တဲ့ signal ကိုမူတည်ပြီးတော့ motor တွေလဲပတ်ဖို့အတွက်ဒီနော်ဒီ speed ကို control လုပ်တဲ့နော်နီးလန်းစဉ်ဖြစ်တယ်အဲ့လို tap စင်တဲ့ခါမှာဆိုရင်တော့နော်အသုံးပြုတဲ့ ESC နဲ့ပတ်သက်တဲ့ဒီလိုအမျိုးအစားတွေကတော့ဒီမှာရှိတော့
နော်ဒါ ESC အမျိုးအစားတွေပေါ့လေဒီအမျိုးအစားတွေကိုမူတည်ပြီးတော့ကိုကမှားဖို့လိုတယ်နော်အဲ့တော့ခင်ဗျားတို့အနေနဲ့က drone ကိုတက်ဆင်မယ်ဆိုရင်တော့အစိတ်ပိုင်းတွေကဘယ်အစိတ်ပိုင်းကိုဝယ်ရမလဲဘယ်လိုလဲဆိုတာကနော် technical တန်းကိုသိဖို့လိုတယ် technical တန်းသိမှဒါလေဒါ Google နဲ့ search လုပ်ပြီးတော့ဘယ်ဟာဘယ် company ကရှိတယ်ဘယ်မှာရှိတယ်ဆိုတာကိုအဲ့ information ဆက်ပြီးရှာလို့ရမယ်အဲ့လိုရဖို့အတွက်ဒီ drone မှာတက်ဆင်တဲ့ဒီ electronic speed control အမျိုးအစားတွေသူ့မှာသုံးတဲ့ software အမျိုးအစားတွေကိုဒီနော် page 26မှာဆိုရင်နော် things to consider ဆိုတဲ့အောက်မှာ ESC နဲ့ပတ်သက်တဲ့ software hardware တွေအကြောင်းကိုဖော်ပြထားတာဖြစ်တယ်နောက်ချက်ကတော့အဲ့ဒီမှာဆိုရင်တော့ဒီလားနော် flight controller ကတော့ကိုကနေပြီးတော့ထိန်းချုပ်တဲ့လူပေါ့လေထိန်းချုပ်တဲ့လူကနေပြီးတော့ဒီ drone ကိုမောင်းဖို့အတွက်ထိန်းချုပ်တဲ့ပုံအဲ့ဒါနဲ့ပတ်သက်တဲ့နော်ဒီ flight controller ပုံကဆိုရင် page 27မှာဆိုရင်ဒါ flight controller ရဲ့အကြောင်းကိုဖော်ပြထားတာဖြစ်တယ်သူရဲ့ပုံချမ်းကိုဖော်ပြထားတယ်ဒါတွေကဆို drone နဲ့ပတ်သက်တဲ့အစိတ်အပိုင်းတွေdrone မှာပါလဲဆိုတော့ processor ဆိုတာပါတယ်အဲ့ဒီ flight controller မှာဘာရှိတော့ micro processor ရှိတယ် micro processor ကတော့ computer မှာရှိတယ်နော် micro processor လို့နဲ့အတူတူပဲအဲ့လိုအမျိုးအစားပဲ computer မှာလဲ computer လေပတ်တဲ့စိတ်ပိုင်းတွေကိုမှနော်စပြီးတော့ clone နှိပ်လိုက်တဲ့စင်ရစပြီးတော့ဗာ program တွေဆွဲယူတာတို့နော်ဒီ computer ရဲ့လှုပ်ရှားတာတို့အကုန်လုံးကိုဒါထိန်းချုပ်တဲ့စနစ်အဲ့လိုပဲ drone မှာလည်းပဲအဲ့ဒီ processor ဆိုတာရှိတယ်အဲ့ flight controller ထဲမှာဘာပါလဲဆိုတော့ဒီ processor ဆိုတဲ့ unit ပါတယ်အဲ့ဒီ processor နဲ့ unit နဲ့ပတ်သက်လို့ကတော့ခုနပြောတဲ့ဒီအမျိုးအစားတွေကတော့ F3 တို့ F4 တို့ F7 တို့เนาะအဲ့လို chip မျိုးစားတွေเนาะဒါ processor မှာသုံးတဲ့ chip အမျိုးအစားတွေဖော်ပြတယ်အဲ့တော့အဓိကဆိုတော့ beta flight F3 ဆိုတာတော့ပါတယ်ဆိုရင်တော့ flight controller နဲ့အကြောင်းအရာပေါ့လေဒီ flight controller အမျိုးအစားကိုဖော်ပြတာဖြစ်တယ်အဲ့ဒါအဓိကအသုံးပြရတဲ့တော့ controller အမျိုးအစား beta flight F3 ဆိုတဲ့เนาะဟာအဲ့ဒါရှိတယ်နောက်တစ်ခါတော့ဒါ skin display system တွေဒါကတော့ဥပမာပြ flight နဲ့ပတ်သက်လို့เนาะဒီကို flight ကိုမှ drone ကိုမှကိုကနေပြီးတော့ပြန်ပြီး skin နဲ့ကြည့်ဖို့အတွက်เนาะဒါ skin ကိုပြန်ပြီးတော့ display လုပ်တဲ့စနစ်တွေเนาะဘာလို့ drone သွားတဲ့ခါမှာဆိုရင်เนาะဒီ drone မှာကင်မရာတက်ထားတယ်ဘယ်အထိရောက်တယ်ကို drone ဘယ်လိုရှိနေတယ်ဆိုတာကိုเนาะဒီကိုကနေသူပို့လိုက်တဲ့ signal ကိုမူတည်ပြီးတော့ပြန်ပြီးကြည့်ဖို့အတွက်เนาะ OSD skin display system တွေရှိတယ်เนาะ UART post တွေဒါရှိတယ်ဒါလည်းနောက်က PDB ဆိုရင် power distribution ဘုတ်ကတော့ drone ပေါ်မှာရှိတယ်เนาะအရောင်းတာဒါက drone မှာတက်ဆင်ထားတဲ့ power distribution ဘုတ်တွေရှိတယ်เนาะအဲ့ဒါလည်း controller unit မှာလည်းရှိတယ် drone unit မှာလည်းရှိတယ်เนาะအဲ့ဒါနဲ့ပတ်သက်လို့ဒီ volt R တွေဘယ်လိုရှိရမလဲ connector တွေကဘယ်လိုဆက်ဆံရမလဲအဲ့ဒီအကြောင်းကတော့စာမျက်နှာ31မှာကြည့်ရမယ်နောက်ပြီးเนาะအများဆုံးဖြင့် connector တွေဘာမှတက်ဆင်ရမလဲကားတဲ့နေဘယ်လိုဆွဲမလဲเนาะနောက်ကသူ့နဲ့ပတ်သက်လို့ဒါကင်မရာကိုတက်တဲ့เนาะ drone မှာတက်တဲ့ကင်မရာအမျိုးအစားတွေကတော့ page 32မှာကြည့်မယ်ဒါဆိုရင်เนาะ page 32မှာဒါ drone မှာတက်ဆင်တဲ့ဒီကင်မရာအမျိုးအစားတွေကိုဖော်ပြထားတာဖြစ်တယ်အဲ့တော့အဲ့ဒီဘာမှာဆိုရင်ကင်မရာတွေကဘာလဲဆိုတော့အဓိကအပြင် sensor ပေါ့လေ sensor က drone မှာရှိတဲ့ဒါ sensor တွေအဲ့ sensor နဲ့ပတ်သက်တဲ့အမျိုးအစားတွေမှာလည်းပဲအသုံးပြုတဲ့เนาะဒီ image တွေအမျိုးအစားတွေ sensor အမျိုးအစားတွေဘယ်လိုရှိတယ်ဆိုတာကိုဒီစာမျက်နှာ30မှာကြည့်လို့ရမှာဖြစ်တယ်နောက်တစ်ခုကတော့ဒီမှာပို့ပြီးရှင်းရှင်းလင်းလင်းနဲ့ဖော်ပြတဲ့เนาะ resolution ပေါ့ resolution ကိုမူတည်ပြီးတော့မှဒါပုံရိပ်တွေကိုကရှင်းရှင်းလင်းမြင်လို့ရအောင်เนาะအဲ့ဒါကတော့စာမျက်နှာ33မှာဖော်ပြထားတယ်နောက်ပြီးတော့เนาะဒီ drone မှာတက်တဲ့ကင်မရာနဲ့ပတ်သက်တဲ့အကြောင်းအရာတွေသူ့မှာရှိတဲ့မှန် blue နဲ့ပတ်သက်တဲ့အကြောင်းအရာတွေကစာမျက်နှာ33မှာကြည့်ရမှာဖြစ်တယ်ဒီမှာဆိုရင်ဒါဘာမှဖော်ပြကြတယ်စာမျက်နှာ34မှာတော့ drone ကိုကြည့်လိုက်တဲ့အခါမှာဆိုရင်အဲ့ဒီ drone skin မှာเนาะပေါ်လာတဲ့ဒီပုံရိပ်တွေရာเนาะဒါဒီနမူနာတွေပေါ့လေအဲ့ဒါတွေကစာမျက်နှာ34မှာတွေ့မယ်အဲ့တော့နောက်အရေးကြီးတဲ့ချက်ကတော့ဗာလဲဆိုတော့ transmitter ပေါ့เนาะကိုက controller ကနေပြီး control လုပ်တဲ့ဆိုရင်ဒါ video transmitter VDH ဆိုတဲ့ unit ရှိတယ်ကို controller နဲ့လုပ်လိုက်တဲ့เนาะ electronic signal ကိုမှဒီ drone ကိုရောက်ဖို့အတွက်ဒါ transmit လုပ်ထားတဲ့ unit ကိုတော့ဒါဘာခေါ်လဲဆိုရင် video transmitter လို့ခေါ်တယ်အဲ့ဒါနဲ့ပတ်သက်တဲ့တော့ power output တို့သူ့ရဲ့ပတ်သက်တဲ့ channel တို့เนาะ drone မှာရှိတဲ့ channel အမျိုးအစားတွေအဲ့ဒါတွေကเนาะစာမျက်နှာ34မှာဖော်ပြထားတယ်ဒါကတော့ဘာလဲဆိုရင်သူ့မှာရှိတဲ့ drone controller နဲ့ပတ်သက်တဲ့ပုံအဲ့ဒါစာမျက်နှာ35မှာတွေ့မယ်သုံးတဲ့ခါမှာတော့ကိုယ့်အနေနဲ့က drone နဲ့ပတ်သက်တဲ့ signal ကိုပို့တဲ့ခါမှာ signal ရဲ့အမျိုးအစားတွေသူ့ရဲ့အရေးအသွေးတွေကောင်းမွန်ဖို့ဘယ်လိုရှိမလဲဆိုတာတွေเนาะပြင်ပ interference ဟိုမှာဘယ်လိုနည်းနဲ့ကြော်လွန်ပြီးသွားရမယ်ဆိုတာတွေကတော့ဒါ signal quality နဲ့သက်ဆိုင်နေတယ်အဲ့ဒါကတော့เนาะစာမျက်နှာ35မှာ signal quality နဲ့เนาะအကြောင်းကိုဖော်ပြမယ်နောက်တစ်ခါเนาะဒီ switching option ကတော့ဒီတစ်ခုနဲ့တစ်ခုပေါ့လေဒီเนาะတစ်ခုနဲ့တစ်ခုဘယ်အမျိုးအစားနေဘယ်အမျိုးအစားဘယ်လိုပြောင်းမယ်ဆိုတာမျိုးတွေเนาะအဲ့ဒါမျိုးရာဆိုရင်စာမျက်နှာ36မှာရှိမယ်အဲ့တော့เนาะ video antenna တွေလည်းတက်ဆင်ထားတယ်video เนาะ drone မှာရှိတဲ့ video အမျိုးအစားတွေ
ဒါကတော့ဗာလဲဆိုတော့ခုနပြောတဲ့ဒုံးမှာတက်ဆင်းတဲ့တော့ဒီဗီဒီယိုအမျိုးအစားတွေသူ့နဲ့ပတ်သက်တဲ့ connector အမျိုးအစားတွေ antenna အမျိုးအစားတွေနော် antenna ကဒီဒုံးမှာတက်တဲ့ antenna ပုံတွေကဒါစာမျက်နှာ30မှာတွေ့ရမှာဖြစ်တယ်နောက်ပြီးတော့တက်ဆင်ရတဲ့ဒီနော် connector ဆက်ဆံမှုတွေနော်သူ့မဲ့ပတ်သက်တဲ့ block တွေခံနိုင်မှုရှိမဲ့ robustness တွေဒါတွေအားဆိုရင်ဒါစာမျက်နှာ30မှာအသေးစိတ်တွေ့ရမှာဖြစ်တယ်ဒရုန်းမှာအဓိကကတော့ဒရုန်းရဲ့ပန်ကာဒလက်တွေပေါ့လေပန်ကာဒလက်တွေအကြောင်းကတော့နော်စာမျက်နှာ38မှာဒါဒရုန်းနဲ့ပတ်သက်တဲ့ပန်ကာဒလက်တွေကိုဖော်ပြထားတယ်နော်ဒါဒရုန်းပတ်သက်တဲ့နော်ဒရုန်းမှာသုံးရတဲ့ပါမှာနော်ဒီပန်ကာဒလက်တွေပန်ကာဒလက်ဘယ်လောက်သုံးရမလဲ number of blade ဘယ်လောက်ရှိရမလဲနော်နောက်ကဆရာစီကြောဘယ်လောက်လို့ဆွဲရမလဲသူ့ရဲ့နော်အလေးချိန်ကဘယ်လောက်ရှိမလဲဘယ်လောက်ခိုင်မာမှုရှိမလဲ stiffness ဘယ်လောက်ရှိမလဲဒါတွေအကုန်လုံးကိုတော့ဒီအသေးစိတ်ဖော်ပြထားတာစာမျက်နှာ39မှာဖော်ပြထားတာဖြစ်တယ်ဒါကနော်ဒရုန်းနဲ့ပတ်သက်တဲ့နော် technical နော်နောက်က transmitter နဲ့ပတ်သက်လို့နော် receiver နဲ့ပတ်သက်တဲ့အကြောင်းအရာတွေကတော့ဒီမှာရှိတဲ့ဒီ transmitter နဲ့ပတ်သက်တဲ့အကြောင်းအရာတွေနော် FRSKY ပေါ့လေFR Sky Transnit ပေါ့လေအဲ့အမျိုးအစား transmitter ပေါ့နော်ဒီ transmitter ကနေပြီးတော့မှ drone ကိုနော်ဒီ signal ကိုပို့ပေးတဲ့ transmitter မျိုးတွေဒါကဘာလဲဆိုရင် drone ရဲ့နော်ကို control လုပ်တဲ့ drone transmitter ရဲ့အကြောင်းနော်ဒီမှာကြည့်တဲ့ပုံကပေါ်ပြထားတာဖြစ်တယ်နော်နောက်က drone မှာသုံးတဲ့ battery အကြောင်းအရာတွေလည်းစာမျက်နှာ40မှာတွေ့မှာဖြစ်တယ်ဒါ drone သုံးတဲ့ battery တွေပေါ့လေစာမျက်နှာ43မှာဆိုရင် drone မှာအသုံးပြုတဲ့ battery တွေကိုတွေ့ရမှာဖြစ်တယ်အဲ့ခါမှာ drone ကိုဆက်သွယ်တဲ့ခါမှာဆိုတော့ communication protocol ကတော့ဒီပို့လိုက်တဲ့ signal ကိုမှဘယ်လိုနီးလန်းစင်နဲ့လိုက်နာရမယ်ဆိုတဲ့အကြောင်းအရာတွေဖော်ပြတယ်နော်အဲ့ဒါ communication protocol ပါလေနောက်ပြီး telemetry နဲ့ပတ်သက်တဲ့နီးလန်းစင်တွေဒါဒီ drone မှာရှိတဲ့ signal နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုထိန်းချုပ်လိုက်တဲ့ signal ကိုမှ drone မှာအသုံးပြုတာနဲ့ပတ်သက်လို့အသေးစိတ်နော်ရှင်းပြထားတဲ့နော်အကြောင်းအရာတွေနောက်က drone receiver ကတော့ကိုပို့လိုက်တဲ့ဒါ signal ဒါကနေပြီးတော့ဒါ controller control လုပ်တယ်အဲ့တော့ဒီအစိတ်ပိုင်းကတော့ညာဘက်ကဒါ controller ဘယ်ဘက်ကတော့ receiver ပေါ့နော်အဲ့ receiver unit က drone မှာတက်ရမယ်တက်တဲ့ခါမှာဒီမှာရှိတဲ့ဒီလက်တံနှစ်ခုကဒါ receive လုပ်တာဒီ signal ကိုမှဒီမှာရှိတဲ့အပေါ်မှာပြထားတဲ့လက်တံက transmitter သူကအထက်မှာတော့ control unit ပါမယ်ဒီဘက်က receiver နော်အဲ receiver လက်တံကနေပြီးတော့မှဒီ drone ကရယူပြီးဒီ electronic တွေ microprocessor တွေမောင်းတင်တာတွေနော်ဒါဘယ်ဘက်ညာဘက်နဲ့ရှင်းပြထားတာနော်အဲ့ဒီ drone အမျိုးသားရှိတယ်ဒါနဲ့ပတ်သက်လို့ဒီ drone ကိုမျိုးသားကနော်Google ကတော့ဗာလဲဆိုတော့ drone မှာအသုံးပြုရတဲ့ဒီမျက်မှန်ပေါ့လေဒီကိုကသုံးတဲ့ဒီမှန်ဘလူးနဲ့ပတ်သက်တဲ့အကြောင်းအရာကိုလည်းဒါဖော်ပြထားတာဖြစ်တယ်နောက်တစ်ခုကတော့ဒါတွေကတော့ဒီ drone သုံးတဲ့ဒါ Google အမျိုးအစားတွေနော်သူ့နဲ့ပတ်သက် resolution အမျိုးအစားတွေဒါတွေကအသေးစိတ်ဖော်ပြထားတာစာမျက်နှာ46မှာဒါတွေ့ရမှာဖြစ်တယ်ဒါနဲ့ပတ်သက်လို့ drone နဲ့ပတ်သက်တဲ့ resolution မူပြီးတော့မှနော်ဘယ်လိုပုံရိပ်တွေဘယ်လိုပုံစံမျိုးနဲ့ပေါ်နိုင်တယ်လဲဆိုတာတော့စာမျက်နှာ49မှာတွေ့မယ်နောက်တစ်ခါ receiver နဲ့ပတ်သက်လို့ကတော့ဒီ Google တွေနဲ့ပတ်သက်လို့ဘယ်လိုနည်းနဲ့ဒီအသေးစိတ်ရှင်းပြထားတယ်ဒါတွေနော်ဒါတွေကဒါနဲ့ပတ်သက်လို့49စာမျက်နှာ49စာမျက်နှာ48နော်ဒါတွေကဆိုရင်ဒါ drone မှာအသုံးပြုတဲ့ဒီနော်ဒီမှန်ဘလူးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဒါအသေးစိတ်တွေ့မယ်နောက်တစ်ခုကတော့အဲ့ဒီသုံးပါနော် quadruped Tasa battery ဆိုတာပါလဲဆိုရင်ဒါ battery တွေအကြောင်းပေါ့လေ drone သုံးတဲ့ battery အမျိုးအစားတွေနော်အဲ့ဒါတွေကတော့စာမျက်နှာ48မှာတွေ့ရမှာဖြစ်တယ်နော် drone မှာဆိုရင်သူ့နဲ့သက်ဆိုင်တဲ့ battery မျိုးကိုသုံးရမှာဖြစ်တယ်အဲ့မှာတင့်တော်တဲ့ battery အမျိုးအစားတွေကတော့စာမျက်နှာ48မှာဒါ drone မှာသုံးတဲ့ battery တွေကိုတွေ့မယ်ဖြစ်တယ်အဲ့တော့ဒါနော်အဲ့တော့ခါမှာတော့ battery ကိုခင်ဗျားတို့ကဘယ်လိုဆက်မလဲနော်သူ့ရဲ့ capacity ဘယ်လိုရှိသလဲဒါတွေကတော့ကို drone မှာရှိတဲ့နော် power ပို့ပြီး battery များများဆက်ရင်တော့ဒါကပို့ပြီး power ကောင်းလာမှာပေါ့လေဒါတန်းဆက်တာတွေပြိုင်ဆက်တာတွေကဆိုရင်ဒါ motor ပေါ်မူတည်တယ်နော်ဒါကတော့ဒီ cell ဘယ်လိုပုံစံမျိုးနဲ့ရှိမလဲသူ့ရဲ့ rating ဘယ်လိုရှိမလဲသုံးမှသူနဲ့ charger နဲ့ပတ်သက်တဲ့အကြောင်းအရာတွေဒါတွေကစာမျက်နှာ90မှာဒါဖော်ပြထားတယ်အဲ့ဒီခါမှာသုံးရမယ့် voltage တွေကားတဲ့နေ power တွေဘယ်လောက်ရှိမလဲဒါတွေเนาะအသေးစိတ်ရှင်းလင်းချက်တွေသူနဲ့ပတ်သက်တဲ့ power supply အကြောင်းတွေကစာမျက်နှာ51 52เนาะနောက်တစ်ခါ drone မှာသုံးတဲ့ high definition camera အကြောင်းကတော့စာမျက်နှာ52မှာတွေ့မယ်ဒါ drone မှာသုံးတဲ့ high definition ဒါ camera အကြောင်းကိုဖော်ပြထားတယ်အဲ့ဒီခါမှာလည်းပဲကိုယ်နဲ့သုံးတဲ့เนาะအလေးချိန်တွေဘယ်လိုပုံစံမျိုးနဲ့เนาะတတ်ဆင်မလဲသူ့ရဲ့ video နဲ့ပတ်သက်တဲ့ quality ဘယ်လောက်ရှိမလဲဘယ်လောက်ခံနိုင်ရည် answer ရှိမလဲဒါတွေအဆိုရင်တော့ဒီစာမျက်နှာ54เนาะ55ဒါတွေဖော်ပြထားတယ်အဲ့တော့စရေးစာမျက်နှာ1ကနေဒီစာမျက်နှာ54ထိက drone မှာသုံးတဲ့အစိတ်ပိုင်းတွေအကြောင်းကိုဒါဖော်ပြထားတာဖြစ်တယ်ပြီးတော့မှเนาะစာမျက်နှာ55ကနေစပြီးတော့ drone ကိုဘယ်လိုတက်ဆင်မလဲဆိုတာဖော်ပြတယ်အဲ့တော့ step 1ကတော့ drone တက်ဆင်တဲ့ frame ပေါ့လေ drone frame အကြောင်းကိုဖော်ပြတယ် frame ကိုဘယ်လိုတိစောက်မလဲเนาะ
အဲ့ဒါနဲ့ပတ်သက်လို့เนาะဖော်ပြတယ်ပြီးတော့မှ power distribution board ကိုတက်ဆင်မှုเนาะအကြောင်းအရာကတော့စာမျက်နှာ56မှာတွေ့မယ်เนาะဘယ်လိုပုံစံမျိုးနဲ့ power distribution board ကတက်ဆင်မလဲနောက်ကเนาะဒီ motor တွေကိုတက်ဆင်တဲ့အကြောင်းကတော့ step 3မှာဆိုရင်စာမျက်နှာ59မှာဒီ drone မှာသုံးတဲ့ motor တွေဘယ်လိုတက်မလဲเนาะသူ့ရဲ့ level မှတ်ဖို့မူတည်ပြီး motor 1 2 3 4เนาะအဲ့လိုတက်ဆင်တဲ့စနစ်ကိုဖော်ပြထားတာဖြစ်တယ်เนาะအဲ့သူတတ်မှတ်တဲ့ sequence တိုင်းကိုဒါသွားရမယ်เนาะဒီလိုတက်ဆင်ထားတယ်နောက်ကအဲ့မှာရှိတဲ့ electronic speed control unit ကိုဘယ်လိုတက်ဆင်ရမလဲဆိုတာတော့စာမျက်နှာ58မှာဆိုရင် step 4မှာဖော်ပြထားတယ်ဒါက electronic speed control unit အဲ့တော့ဒီမှာရှိတဲ့ပုံကဘာလဲဆိုတော့ electronic speed control ရဲ့ motor တွေရဲ့တက်ဆင်တဲ့ပုံဒီမှာရှိတဲ့ဒီလက်တံ၄ခုမှာဒါ motor ၄ခုတက်မယ်အလယ်မှာကတော့ power distribution board ရှိမယ် electronic speed control ရှိမယ်သူတော့ဆက်သွယ်တဲ့ wiring circuit တွေရှိမယ်အဲ့ဒီ wiring circuit တွေကဒီ electronic speed control ကနေပြီးတော့မှတက်ဆိုင်အောင် motor တွေကိုဆက်သွယ်ထားတယ်ပြီးတော့မှအဲ့ဒီဆိုရင်ဒါ receiver antenna ကိုတက်ဆင်ရမယ်ဒါကဘာလဲဆိုရင် drone မဲ့ပတ်သက်တဲ့เนาะအစိပ်ပိုင်းကိုဖော်ပြထားတာဖြစ်တယ်အဲ့ဒါနဲ့ပတ်သက်လို့အကြောင်းအရာကတော့ဘယ်လို connection တွေဆက်သွယ်ရမယ်ဘယ်လိုเนาะခေဆော်ရမယ်ဆိုတာတော့စာမျက်နှာ60မှာဖော်ပြထားတယ်ဒီမှာဆိုရင်61မှာเนาะသူနဲ့ပတ်သက်ခေဆော်နီးအကြောင်းတွေရှိတယ်နောက်တစ်ခုကအဲ့ဒီเนาะ ESC က electronic speed control မှာ PDB เนาะ power distribution board နဲ့ဆက်သွယ်ရမယ်ဘာကြောင့်လဲဆိုတော့ဟောဒီမှာရှိတဲ့ power distribution board က electronic speed control ရဲ့เนาะ power unit မှာဆိုရင်တော့ battery လက်ပါမယ်ဒါတွေနဲ့ဆက်သွယ်ဖို့เนาะအဲ့လိုဆက်သွယ်မှဒီ electronic speed control မှာဒီ PDB ကနေပြီးတော့ power distribution board ရဲ့ battery ကနေပြီးဓာတ်အားပေးနိုင်မယ်အဲ့လိုပေးနိုင်ဖို့အတွက်ကဘယ်လိုဆက်သွယ်ရမယ်ဆိုတဲ့အကြောင်းအရာကိုဒီမှာဖော်ပြထားတယ်အဲ့ဒါနဲ့ပတ်သက်လို့เนาะ wire တွေเนาะခေဆော်တဲ့အကြောင်းနေတာဖော်ပြထားတယ်ပြီးတော့မှเนาะစမ်းသပ်မှုနီးလန်းစဉ်ပေါ့လေဒီဆက်သွယ်လိုက်တဲ့ power unit ကိုဆက်လိုက်တဲ့ခါမှာအလုံးလုံးမလုံးဘူးစမ်းသပ်နီးတွေအဲ့ဒါကတော့စာမျက်နှာ60နှစ်မှာကြည့်ရင်တွေ့ရမှာဖြစ်တယ်အဲ့မှာရှိတဲ့ဗီဒီယိုတွေဆက်ပြီးတော့ download ကလေးလုပ်လိုက်ရင်ဒီเนาะဘယ်လို multimeter တွေဘယ်လိုသုံးမလဲနောက်တစ်ခုကတော့ FPV ကတော့ first person view ပေါ့လေဒါကခုနပြောတဲ့ drone မှာရှိတဲ့ဒီဗီဒီယိုကြည့်ပြီးတဲ့เนาะအကြောင်းအရာတွေပေါ့လေအဲ့တော့ drone မှာဘယ်လိုပုံစံမျိုးနဲ့ဒီเนาะဗီဒီယိုတက်ဆင်မယ်ကင်မရာကိုတက်ဆင်မယ်ဆိုတာတော့စာမျက်နှာ64မှာတွေ့ရမှာဖြစ်တယ်နောက်တစ်ခါเนาะဒါနဲ့ပတ်သက်တဲ့เนาะရှိတဲ့ဒီเนาะဒီစာမျက်နှာ step 9ရတော့ဗာလဲဆိုရင်FPV ကိုမှဆက်သွယ်တယ်ဒီ first person view မှာရှိတဲ့ကင်မရာဆက်သွယ်တဲ့အကြောင်းအရာတွေเนาะအဲ့ဒါစာမျက်နှာ65ကိုတွေ့ရမယ်ပြီးတော့မှအဲ့เนาะ first person view system ကိုစမ်းသပ်တဲ့အကြောင်းကเนาะ step number 10မှာတွေ့မယ်เนาะအဲ့ဒါနဲ့ပတ်သက်လို့ဒီ first person view နဲ့ပတ်သက်တဲ့เนาะကင်မရာကိုတက်ဆင်တဲ့အကြောင်းအရာတွေပြီးတော့เนาะစာမျက်နှာ11ကတော့ဗာလဲဆိုတော့ဒီ receiver တက်ဆင်တဲ့အကြောင်းပါတယ် receiver နဲ့ပတ်သက်လို့ဘယ်လိုတက်ဆင်ရမယ်ဆိုတဲ့အကြောင်းအရာကိုဖော်ပြထားတယ်ဒီမှာဆိုရင်တော့ကြည့်လိုက်တဲ့အခါမှာဆိုရင်ဒီမှာเนาะဒါဒီမှာရှိတဲ့လက်တံတစ်ခုက receiver ရှိတယ်ဒီမှာကတော့အလယ်မှာเนาะ speed control unit တွေရှိတယ် power distribution board တွေရှိပဲနောက်ဒါဒီမှာရှိတဲ့ဒါ receiver ရှိတယ်เนาะဒါနဲ့ပတ်သက်လို့အကြောင်းအရာတွေဒီ WF မှာတော့ motor တွေပေါ့လေဒါကတက်ဆင်ပြီးတဲ့ဒီ drone နဲ့ပတ်သက်တဲ့เนาะဒီအကြောင်းအရာเนาะသူ့ရဲ့တက်ဆင်တဲ့အစိပ်ပိုင်းတွေတက်ဆင်မှုတွေကိုဖော်ပြထားတယ်ပြီးတော့မှဒီ flight controller နဲ့ပတ်သက်တဲ့ wiring ဒါ flight controller မှာရှိတဲ့ motor ကို၄ခုကိုထိန်းချုပ်တဲ့အစိပ်ပိုင်းသူ့မှာရှိတဲ့ LED တွေပါမယ်သူ့မှာရှိတဲ့เนาะဒီ buzzer တွေပါမယ်နောက်တစ်ခါဒါကတော့ဦးနဲ့ပတ်သက်တဲ့တော့ဒီတို့เนาะဒီ display unit ကိုဆက်သွယ်ရမယ့်အကြောင်းအရာတွေပါမယ်အလယ်မှာတော့ microprocessor unit တွေပါမယ် power supply ပါမယ်ဒါကဘာလဲဆိုရင်ဒီ flight controller နဲ့ပတ်သက်တဲ့အစိပ်ပိုင်းကိုဖော်ပြထားတာဖြစ်တယ်ပြီးတော့မှအဲ့ခါမှာတော့သုံးပါမယ် power မျိုးစားတွေ motor မျိုးစားတွေ receiver မျိုးစားတွေเนาะဒါတွေကိုဖော်ပြထားတယ်ဒါတွေအကုန်လုံးကဒီမှာဆက်ကြည့်ရင်တွေ့မှာဖြစ်တယ်ပြီးတော့မှအဲ့တော့ base ပြီးတဲ့ခါမှာဆိုရင်เนาะ step 73မှာဆိုရင်เนาะဒီ flight controller wiring for the beginner ဒါ flight controller wiring မှာရှိတယ်ဒီ wiring ဘယ်လိုရှိတယ်ပြီးတော့အဲ့ဗီဒီယိုကျွန်တော်ပြမယ် click လုပ်ပြီးတော့နောက်တစ်ခုကတော့ဒါเนาะဒီလိုစမ်းသပ်ပြီးတဲ့အခါမှာဘယ်လိုစစ်ဆေးရမယ်ဆိုတဲ့အကြောင်းအရာတွေပြတယ်နောက်တစ်ခုကအဲ့เนาะ drone လုပ်တဲ့အခါမှာဆိုရင်အဲ့ဒီရှိတဲ့ microprocessor တွေเนาะခုနပြောတဲ့ဒီ flight controller ရော drone အစိပ်ပိုင်းမှာရှိတဲ့ဒီเนาะ ESC အတွက်ကောသုံးရမယ် software တက်ဆင်ရမယ်အဲ့ software နဲ့ပတ်သက်လို့ဘယ်လို software က beta flight ဆိုတာအဲ့မှာရှိတဲ့ software အမျိုးအစားအဲ့ဒီ software ကိုမှဘယ်လိုတက်ဆင်ရမလဲเนาะဘယ်လို configuration လုပ်ရမလဲဆိုတာကိုအဲ့ဒီမှာရှိတဲ့ video ရှိတယ်beta flight ဆိုတာ video မှာကြည့်မယ်เนาะအဲ့ဒါပြီးရင်ကျွန်တော်ဖွင့်ပြမယ်ဒါကဘယ်လို software တက်ဆင်ရမယ်ဆိုတာဖော်ပြတယ်เนาะ
ပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့ drone နဲ့ပတ်သက်တဲ့စမ်းသပ်မှုပေါ့လေစမ်းသပ်ခါမှုတွေကတော့ဒီစာမျက်နှာ89ကနေပြီး84အထိเนาะဒါဖော်ပြတယ်အဲ့ဒီခါမှာတချို့เนาะပြဿနာတွေရှိမယ် Some of the possible cause ကတော့စာမျက်နှာ80မှာတခါမှာခင်ဗျားဟို drone ကလုံးလို့မရတာပါတယ်ရှိရင်ဖြစ်လိုက်တဲ့เนาะအကျိုးအပြစ်တွေအပြစ်ချက်ရှာမှုတွေပေါ့လေအဲ့ဒီဗီဒီယိုကတော့စာမျက်နှာ80မှာတွေ့မယ်ပြီးတော့เนาะဒါနဲ့ဒီနောက်ပိုင်းကတော့ drone ဆက်သွယ်မှုပေါ့လေအဲ့တော့အရေးကြီးတဲ့ချက်ကဘာလဲဆိုတော့ခုနပြောတဲ့เนาะဒါက drone တိဆောက်မှုเนาะဟိုအကြမ်းပြောတယ်ပေါ့လေအဲ့တော့ drone မှာဘာအရေးကြီးလဲဆိုရင်เนาะပထမချက်ကစာမျက်နှာဒီဗီဒီယို3ခုပြမယ်ဗီဒီယိုတော့အင်္ဂလိပ်လိုတင်ပြထားတဲ့ဗီဒီယိုတွေပေါ့လေအဲ့တော့ဒီကိုဆက်သွားတဲ့ခါမှာဆိုရင် drone နဲ့ပတ်သက်တဲ့ wiring เนาะဒီ drone နဲ့ပတ်သက်အစိတ်ပိုင်းတွေအဲ့တော့အဲ့ဒီเนาะ beta flight เนาะ configuration လုပ်တဲ့နည်းတွေเนาะဘယ်လိုမျိုးနဲ့ drone မှာရှိတဲ့အစိတ်ပိုင်းနဲ့ပတ်သက်တဲ့ hardware နဲ့ software တွေเนาะဘယ်လို configuration လုပ်ရမလဲအဲ့ဒါအကြောင်းအရာတွေကိုကျွန်တော်တင်ပြမှာဖြစ်တယ်အဲ့ဒီဗီဒီယိုတွေပြမယ်เนาะနောက်ပြန်သွားတဲ့အခါမှာဆိုရင်ဒီစာမျက်နှာ80เนาะစာမျက်နှာ80မှာ how to set up FrSky Tennis and Beta Flight เนาะ configuration အဲ့ဒါကလေးလုပ်လိုက်မယ်ဒါစာမျက်နှာ80ဒါအင်္ဂလိပ်လိုပြင်ပြထားတာဗောလေအဲ့ဒါကတော့เนาะသူဗီဒီယိုကတော့ When you have back pain, get fast and strong relief with Voltaren Rapid 25. It is a I'm Joshua Bartwell, and you're going to learn something today. If you have never set up a Taranis before, or if you want to learn how I set up my Taranis when I get a new Taranis, which I don't do that often, but today I have the Taranis Plus that I got to replace the Taranis that I had the issue with the radio board and the 5 dBi antenna mod. Don't worry, I'll have more videos about that and what exactly happened. But today, let's take a look at this radio. And we'll go through the initial setup of the radio itself, which obviously you only do once, and then I'll set up the first model. You know, I've done a lot of videos where I've showed you the initial setup of Betaflight, and I've always kind of hand-waved over what you do with the Taranis while you're setting up the model, and so it's time to show you that part. Let's get into it. First thing I'm going to do is hold down the menu key. That'll bring you to the radio setup menu, and I'm going to adjust the battery meter range. And the reason I have to do that is that instead of the nickel metal hydride battery that comes with the radio, I'm using a 3S LiPo. I think I got it from GetFPV, and it's specifically designed to fit in the battery compartment of the radio. So I'm going to adjust the top end of the battery meter range to be about 12 volts, roughly what a fully charged 3S is. 12.2, 3, 4, something like that, 12.4 volts, that's where I end up. And then the bottom end of the battery meter range as well, so I get a warning when the battery's getting low. I highly recommend this mod. It does mean you can't charge the battery simply by plugging in the adapter. Don't do that, you'll blow up your battery, bad news. But I only have to charge the dang thing like once a month, I'm not kidding you. So it's a good mod if you decide to do it. I'm also going to adjust the battery low alarm, and I like to set that to about, 10.9, 10.8, something like that. I find that below that, the battery really starts to drop off quickly. That's when I like to get a nice warning that I really seriously need to charge the battery. Okay, maybe 10.7. I don't know. I always increase the duration of the backlight. When you have this battery mod, you don't really have to worry about saving battery. You can change the color from blue to white on the Taranis Plus if you so desire. I like to keep the backlight on extra long just so it's not constantly turning off when I'm trying to look at it. Another thing I always do is I disable the splash screen. I hate the splash screen. I just want to turn the dang radio on and get to flying. So I turn the splash screen off. And I'm going to adjust the default channel order to match the default for Betaflight so that when I set up new models in Betaflight, I don't have to adjust the channel order. The Taranis will already be set to the channel order that Betaflight expects. Now let's go in the model selection and we're going to create a new model. I'll just go down to slot 2 and create one.
It's going to ask me what type of vehicle I'm flying here, and it's going to be a multi-rotor. It doesn't really matter. You can set up really anything. But since we're flying a multi-rotor, let's pick a multi-rotor. All we really need is 4 channels here. It's going to ask us here to assign the channels, and the channels, they're going to, remember we set the default channel order to whatever AETR or whatever it was. So that's going to be how it derives what the throttle and all the other channels are going to be here. If you wanted to change that, you could, but by setting up the default channel order to match what Betaflight expects, we shouldn't have to change any of these. So throttle should be on channel 3, roll on channel 1, and so on and so on. Here I'm double checking this, but it all comes out correctly. And I've verified that those match what Betaflight's expecting, and we should be good to go. So now we've created the new model. And I'm just going to go ahead and, just because I want to neaten up, I'm going to delete that old model and move this one up to model number 1. Now I'm going to press the page key to get to the model setup menu, and I'm going to set up this model. And I'm going to pick the image for the model. It's really much easier to do this in the companion app, the desktop PC app, because you can actually see all the models. I'm just going to scroll down and pick, I think it's the quad model or the quad X model. I'll fast forward through this part for you. I don't set up any of the timers, and the reason I do that is that I use telemetry or an OSD to decide when I need to stop flying. I am going to turn on the extended limits, and that will let you adjust the channel outside the normal range in case you need to do that for your receiver. And then I'm also going to set up the switch position alarms. I'm going to put my switches in the default position that I want them to be in when I load the model. I'm going to hold down the enter key, and it will remember that as the position the switches need to be in and give me a warning if they're not in that position. So for example, you're going to want to maybe set your arm switch to the disarm position. If you have any in-flight adjustments, set that to the neutral position so no in-flight adjustments are happening. However the switches need to be when you first power up the model, set them that way, and then hold down the enter key to set that as the default position for the alarms. And then we're going to go down and bind the receiver. I'm going to bind the receiver in D16 mode. That's because I'm using an X4R SB, and that's the mode it uses. I'm going to set my receiver number to 0. I put all of these receivers for this model on the same receiver number, so I can have multiple copters assigned to the same model. You can do that just by setting the same receiver number for all of them. I just use 0. And the other thing, I have a video about that, by the way. If I remember, I'll put a link in the upper right. The other thing is I've got the channel range set to channels 1. အဲ့တော့ဒီဗီဒီယိုကတော့ဗာလဲဆိုတော့เนาะဒီ drone မှာသုံးတဲ့ဒီ telecommunication စာ signal ပေါ့လေအဲ့ telecommunication signal နဲ့ပတ်သက်လို့เนาะဘယ်လိုထိန်းချုပ်ရမယ်ဆိုတဲ့ဒါဗီဒီယိုဖော်ပြထားတာလေစာမျက်နှာเนาะဒီ80ပေါ့เนาะဗီဒီယိုအသေးစိတ်ကတော့ခင်ဗျားတို့ဒီเนาะဒီစာအုပ်ကို download လုပ်ပြီးတော့ internet မှာကြည့်လို့ရတယ်เนาะကျွန်တော်ကအခုเนาะဒီ lesson ကဘယ်ဗီဒီယိုကဘယ်လိုလဲဆိုတော့အဲ့တော့အရေးကြီးတယ်ပါလဲဆိုတော့ telemetry ပေါ့เนาะ drone ကိုသုံးတဲ့အခါမှာဆိုရင် telecommunication စာ signal သုံးရတယ်သုံးတဲ့အခါမှာအဲ့ဒီသုံးတဲ့เนาะ beta flight mode ဆိုတာဗာလဲဆိုတော့ကိုသုံးတဲ့ drone နဲ့ပတ်သက်လို့ဒီလိုเนาะဒီ hardware နဲ့ software နဲ့ပတ်သက်တဲ့ဒီ program ပေါ့လေ programming လုပ်တဲ့ပုံစံပေါ့။ဘာကြောင့်လဲဆိုတော့ drone ကကိုသုံးလိုက်တဲ့ခါမှာ signal မရတဲ့ခါမှာဆိုရင် drone ကရှောက်ပြီးတော့เนาะသူ radio ကိုထိန်းနိုင်တဲ့ signal range ကိုလွန်သွားပြီးเนาะပြတ်ကြတာပါဦးမဖြစ်အောင်ပေါ့လေ။ဒါစနစ်ကြထိန်းတဲ့နီးပေါ့เนาะအဲ့ဒီထိန်းတဲ့နီးဗီဒီယိုကဒီမှာရှိတဲ့ link ကို click လုပ်ပြီးတော့အဲ့ဒီဗီဒီယိုကြည့်လို့ရတယ်။အဲ့ဒီဗီဒီယိုလည်းပဲပြီးတော့ကျွန်တော် online မှာလည်းတင်လာတာရှိတယ်။အဲ့ဒီ link ကိုလည်း download လုပ်လို့ရတယ်เนาะအဲ့ရနေပြီးတော့ဒါဗီဒီယိုကြည့်လို့ရတယ်ဒါပါလဲဆိုတော့ drone မှာသုံးတဲ့ telecommunication signal နဲ့ပတ်သက်လို့เนาะဟို program လုပ်တဲ့နီးပေါ့လေအဲ့ဒီနီးဗီဒီယိုဖော်ပြထားတာဗီဒီယိုကတော့အစအဆုံးတော့အားလုံး18မိနစ်ရှိတယ်အဲ့တော့ဒါခင်ဗျားတို့လေ့လာကြည့်ရမယ်ကြည့်တဲ့အခါမှာဘယ်လိုပုံစံမျိုးနဲ့ဒီ signal ကို programming လုပ်တယ်ဆိုတာအကြောင်းကိုဖော်ပြထားတယ်နော်ဒါကဘာလဲဆိုရင်ဒါ drone သုံးတဲ့ထိန်းချုပ်တဲ့ဒါ signal နဲ့ပတ်သက်တဲ့အကြောင်းအရာတွေအဲ့ဒါနဲ့ပတ်သက်လို့ဘယ်လိုနော် configure လုပ်ရမယ်ဘယ်လိုထိန်း program လုပ်ရမယ်ဆိုတာတွေကိုဒါဖော်ပြထားတာဖြစ်တယ်ပြီးတော့မှအဲ့ဒီနော် flight controller wiring ဒါကိုက flight controller ကတော့ခုနဒီကိုထိန်းချုပ်တဲ့ control အဲ့ဒီမှာနော် wiring လုပ်ရမယ်အကြောင်းအရာတွေဘယ်လိုပုံစံမျိုး wiring လုပ်ရမယ်ဆိုတာဒီဗီဒီယိုဒါစာမျက်နှာ85မှာရှိတယ်ဒါ click လုပ်လိုက်အဲ့ဗီဒီယိုတွေ့မှာဖြစ်တယ် I'm Joshua Bardwell, and if you've ever wondered how to wire up your flight controller, you're going to learn something today. Which flight controller? Which one am I going to teach you how to wire up? All of them. I'm going to teach you how to wire up all flight controllers. Stay tuned.
A lot of the questions that people ask me boil down to this. How do I wire up my flight controller? A common manifestation of that question is people who don't know how to hook their receiver up. They don't know where do I wire it and what do I need to do just to get it working? And I realized as I thought about these questions that there's a skill that people who are new to this hobby are missing. And there's no shame in that. This hobby requires so many different skills. You have to be good at electronics and computers and flying and building models. This is an incredibly demanding hobby, and that's why I do what I do, to try and help you get over that hump. The skill that I'm talking about, though, is the ability to read the pinout diagram of a circuit or a component and then apply that and some basic electronic knowledge to hook that circuit up and make it work. And this is something that people who are into electronics have learned, but many of us are not coming from an electronics background. So that's what I'm going to teach you how to do. I'm going to teach you how to read the documentation, read the pinout diagram for a flight controller, and then apply that knowledge to know how to hook things up. Because here's the thing. The flight controllers, they all are doing basically the same thing. You've got some ESCs, you've got a receiver, you've got a camera and a video transmitter, and it all gets hooked up, right? But there's a relatively small set of components that we need to hook up, and they're basically always the same. And so the connections that are going to your flight controller are usually going to be the same no matter what flight controller you're using. It's just a matter of figuring out which of those freaking pins and pads it needs to go to. And that's what I'm going to teach you how to do. Now, this is going to take more than one video. Okay, I'm not going to try and cram it all into 1 hour-long video. I'm going to space it out. So there's a playlist down in the video description if you want to watch the whole thing. But for now, let's get started on video 1 of this series. We're going to start by covering that fundamental knowledge that I said you needed, which is the pinout diagram. So the pinout diagram shows you all of the pins and pads on a component or a circuit board, and it labels them to tell you what they are. Each pin or pad is labeled with its function. I've got some examples of pinout diagrams here on the left. Most of these functions, as I said, are common to all flight controllers, so once you understand those functions, you can do the basic wiring of the flight controller with relative ease. How do you find the pinout diagram for a board? A lot of times the pinout diagram is going to be on the product page for the board, but what I always do is I go to my favorite search engine, which is Google. I enter the board name and pinout, and I search, and then I click over to image search and scroll through the results to find the pinout that matches my board. So here I am in Google, and let's just do Betaflight F3. Oh, see, I've already searched it. Pinout. All right, so there we go. And it's already giving me some suggested results. If I just go to the image search, then I can look for the pinout diagram. And you'll notice many of these are not the Betaflight F3. There's going to be a lot of garbage in here, but if you keep looking, oh, hang on, there we go. There's the pinout diagram for the Betaflight F3. You'll find the one you're looking for, and then you can proceed from there. Once you've got the pinout, the next thing to do is to start reading the pins and figuring out what they do. And that's what we're going to dive into next. The first thing you have to do is you have to power the board up. Now, some boards are powered from 5 volts, which means that you apply 5 volts to the board from an external voltage regulator that you provide. The external regulator is often part of a PDB, or power distribution board. The PDB is used to connect the battery lead to the ESC power wires. So once a long time ago, you got the XT60 that you plug your battery into, and a longအဲ့တော့အဲ့ဗီဒီယိုကတော့เนาะဒီဗီဒီယိုကတော့အစဆုံးမိနစ်เนาะဟို20ရှိတယ်เนาะအဲ့တော့အခုသူကဘာပြောထားလဲဆိုတော့အဲ့ဗီဒီယိုမှာเนาะအစိတ်ပိုင်းနေပေါ့လေဒရုန်းမှာသုံးတဲ့အစိတ်ပိုင်းကိုမူတည်ပြီးတော့မှเนาะဘယ်လိုဝါယာလေးတိဆောက်ရတယ်ဘယ်ဆက်ဘဲကဘာရှိတယ်ဆိုတော့ရှင်းပြနေတာเนาะအဲ့တော့ခင်ဗျားအနေနဲ့ဒရုန်းမှာသုံးတဲ့အခါမှာဆိုရင်အဓိကကတော့ Google search ကအဓိကပဲเนาะသုံးလိုက်တဲ့ဒီ circuit board တွေသူ့မှာရှိတဲ့เนาะPCB တွေအစိတ်ပိုင်းနာမည်အဲ့အစိတ်ပိုင်းနာမည်ကိုသူကဘယ်လိုလဲဆိုတော့ Google search မှာရှာလိုက်တယ်ရှာလိုက်တဲ့အခါမှာဆိုရင်เนาะအဲ့ရနေပြီးတော့သူ့ရဲ့ပုံတွေတွေ့လာမယ်အဲ့တွေ့လာတဲ့ပုံတွေမူဒီကဘယ်အစိတ်ပိုင်းပုံကเนาะကိုယ့်ရဲ့လုပ်ငန်းစဉ်နဲ့ကိုကိုက်ညီမလဲအဲ့ဒါရွေးချယ်တယ်ရွေးချယ်ပြီးမှဝါယာဘယ်လိုဆက်ရမယ်ဆိုတာเนาะကိုကနေသိမယ်အဲ့တော့တကယ်ဒါ professional ဒါ drone ကိုတိဆောက်ခြင်းနဲ့เนาะ engineer နဲ့တိဆောက်ခြင်းနဲ့ဆိုရင် Google search ကိုကြည်ကြံ့လုပ်ဖို့လိုတယ်เนาะ circuit မှာတွေ့လိုက်တဲ့အခါမှာအစိတ်ပိုင်းကိုခင်ဗျားဖတ်လို့ရမယ်ဖတ်လို့ရတဲ့အစိတ်ပိုင်းကိုเนาะအသေးစိတ်သူ့ရဲ့လှုပ်ဆောင်ချက်တွေသူ့ကိုဝါယာဘယ်လိုသွားမယ်ဆိုတာတွေကိုအသေးစိတ်သိကျင်တယ်ဆိုရင်
အဲ့ဒီအစိတ်ပိုင်းနံပါတ်ကိုမှ Google ထဲကိုရိုက်ထည့်လိုက်ပြီးတော့မှရှာလိုက်တဲ့ဆိုရင်ပုံတွေတွေ့လာမယ်နော်သူနဲ့ပတ်တဲ့အကြောင်းအရာတွေတွေ့လာမယ်နော် wire ကိုဘယ်လိုဆက်တော်ရမယ်ဆိုတဲ့အကြောင်းအရာတွေတွေ့မယ်နော်အဲ့လိုပုံစံမျိုးနဲ့ဒါလေ့လာဖို့လိုတယ်ဒါဘယ်လိုပုံစံမျိုးနဲ့လေ့လာရတယ်ဆိုတာကိုနော်ဒီအဲ့ဒီဗီဒီယိုမှာဖော်ပြထားတယ်အဲ့ဒီဗီဒီယိုကလည်းအခုကျွန်တော်ဒီ online မှာဆိုရင်ဒီဟာရှိတဲ့ဒီ link ကို click လုပ်လိုက်ရင် page 75မှာနော်ဒီ link ကို click လိုက်ရင်အဲ့ရနေအဲ့ဒီဗီဒီယိုကိုတွေ့မှာဖြစ်တယ်ဒါပေမဲ့ခင်ဗျားတို့ internet နဲ့ကတော့သုံးနေဖို့လိုတယ်နော်ဒါနဲ့ပတ်သက်လို့ကတော့ဒီ Google မှာသုံးတဲ့အစိတ်ပိုင်းကိုမူတည်ပြီးတော့မှနော်ဒီအစိတ်ပိုင်းကြည့်ပြီးတော့ဦးကြောင်ကြောင်နဲ့ဒီရက်နေလို့မဟုတ်ဘူးပေါ့ဗျာဒီအစိတ်ပိုင်းကိုမူတည်ပြီးဘယ်အစိတ်ပိုင်းကဘယ်လိုရှိတယ်ဆိုတာကိုဒီ Google search နဲ့ရှာပြီးတဲ့ခါမှာဆိုရင်အဲ့အစိတ်ပိုင်းအသေးစိတ်တွေဝါရဘယ်လိုဆက်တော်ရမယ်ဆိုတာတွေကိုခင်ဗျားတို့ရှင်းလင်းသိမှာဖြစ်တယ်အဲ့ဒါနဲ့ပတ်သက်တဲ့မှတ်စုတွေကိုလည်းတွေ့မှာဖြစ်တယ်နော်ဒါနဲ့ပတ်သက်တဲ့အကြောင်းအရာကိုဒီနော်ဒီအဲ့ lesson မှာဖော်ပြထားတာတွေ့တယ်နောက်တစ်ခါတော့နော်ဒါအဲ့ဒါလို့တွေ့ပြီးအခါမှာဝါယာတွေဘယ်လိုဆက်ရမယ်နော်အဲ့ဒါမျိုးတွေပေါ့လေဝါယာဆက်လို့ရမယ်နောက်ပြီးတော့အဲ့နဲ့ပတ်သက်တဲ့နော် program တက်ဆင်ရမယ်အဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာတွေ program download ရမယ်နော်အဲ့တော့ဒီမှာဆိုရင်တော့ beta flight ဆိုတာကိုကလေးလုပ်လိုက်မယ်အဲ့မှာအဲ့ beta အဲ့ video ကြည့်မယ်advertisement တွေလာတယ်အဲ့ဒါကြော်ပြီးမှတွေ့ I'm Joshua Bardwell, and you're going to learn something today is the motto of my channel. My goal is to answer as many of your questions about FPV as I can. And the reason I tell you that is because if you're watching this video, you're probably a little bit new to the channel. In this video, I'm going to show you how to download Betaflight Configurator and BL Heli Configurator. အဲ့ဒါကို software ကိုဘယ်လို download လုပ်ရမလဲဆိုတာပြောတာ fundamental programs that you, well, to be honest, you probably came here from another video, a build video or something, and I said, and you're going to need to have BL Heli and Betaflight installed, and if you need to know how to do that, this is the video for you. beta flight ဆိုတာဒီ software program ပေါ့လေအဲ့ software program ကိုဘယ်လို download လုပ်ရမလဲဆိုတာအကြောင်းဖော်ပြထားတယ် What even is Betaflight? This is a flight controller, and it's kind of like the brain of the quadcopter. And the flight controller runs software, just like your computer runs software, Windows, Mac OS, whatever. And that software tells the quadcopter how to fly, more or less. And Betaflight is one type of software that can run on flight controllers that tells the quadcopter how to fly. Now, many of the videos on my channel use Betaflight. That just it's a very popular flight control software, and it happens to be one that I use a lot. So let's download Betaflight Configurator, which is the application that you're going to use to configure your flight controller and get it working. Betaflight Configurator can be downloaded like any other application. You get it from this URL, and I'll put that URL down in the video description so you can just click on it. And currently, the most recent one is Betaflight Configurator 10.6.0. Actually, this one is a release candidate. A new version of the configurator is just about to come out, and this is a test version of it. We're going to go ahead and click on that, and we will scroll down to this section called Assets, and this is where you can download the configurator itself. I'm going to download the Win32 version, and that's going to download the exe file, and then under Windows at least, just click that, and we've got an installer, just like any other application installer. After you've installed Betaflight Configurator, if you are running Windows like I am, you're also going to need to install some drivers. macOS and Linux have the drivers installed by default already. You lucky bastards can skip this section of the video. The drivers you want are the STM32 USB VCP drivers, and you can download them from this link, but it's a pain in the butt. They make you create an account and log in, and I have a link down in the video description to my OneDrive where you can download the installer, and I suggest you just do that instead of going through all that rigmarole. The file that you want is this one here, enstSW-STM32.102.zip, and in that zip file you're going to see driver installers for Windows 7, that's W7. I don't think most people are going to be running Windows 7. For Windows 8 or Windows 10 or any newer version of Windows, you're going to pick the W8 driver, and you're going to pick either x64 if you have a 64-bit operating system, or x32. Most people probably have a 64-bit operating system today, but if you run the wrong one,
You'll just get an error message and you'll just run the other one. So go ahead and run that driver installer and install that driver. Now that you've installed the drivers, you can see if they have worked. And you can do that by plugging in your flight controller. And I want you to look up here at this pull-down menu, which will read, on Windows it reads COM1 or manual selection. On macOS and Linux it reads something else. And when you plug in your flight controller, you should hear a sound and you should see a new COM port appear. That will indicate that your drivers are working and correctly installed. Yay! If you are on Windows, the next thing I want you to do is go to this URL, link is down in the video description, and download the Impulse RC Driver Fixer. This is another case where if you have macOS or Linux, you don't have this problem, but with Windows, there's a thing that needs to be done to the drivers before you can flash your flight controller, and at some future point, Joshua in another video will tell you to run the Impulse RC Driver Fixer, and you'll want to have that. Just download it, put it on your desktop, put it somewhere handy. You're going to need it. Finally, you're going to need to download BLHeli Suite. BLHeli is the firmware that runs on your ESCs. The ESCs are the things that make the motors spin. And they're little computers in their own right, and they have their own firmware running on them. And the software that you use to configure the ESCs is called BLHeli Suite. There are two versions of BLHeli Suite that you can use. One is called BLHeli, and one is called BLHeli 32. And depending on which ESCs you have, you're going to need two versions of the configurator. So you're going to download BLHeli Suite 32.zip, and there's this is a Windows, Linux, or macOS version, or you can also download BLHeli Suite.zip if you're going to be using older BLHeli S ESCs. Many people today are going to be using BLHeli 32 ESCs and will be using BLHeli Suite 32. So we'll go ahead and we will download that. I actually need to do this. I haven't updated this in a long time. I've actually got a file on my hard drive called RC Utilities where I put these things, and here is a folder for BLHeli Suite 32. I'm just going to clear out the old stuff in that folder and open up the zip file. And I'm just going to take the zip file and drag it all over that folder. There's no installer for BLHeli Suite. You just take the files and copy them somewhere on your hard drive. Okay, done. Okay, so now you have Betaflight Configurator installed. You have the STM32 virtual COM port drivers installed, and when you plug your flight controller in, you see a new COM port appear, verifying that the drivers are installed correctly. And you've downloaded BLHeli Suite 32 and optionally BLHeli Suite if you're going to be using BLHeli S ESCs, and those are all on your hard drive. You are now ready to get on with whatever the heck else you were trying to do today. Thanks so much for watching. Happy flying. အဲ့တော့เนาะအခုဗီဒီယိုမှာဗာပြောထားလဲဆိုတော့ဒီဗီဒီယိုကเนาะဒီ flight control เนาะ flight control နဲ့ပတ်သက်တဲ့ program เนาะဘယ်လိုတက်ဆင်ရမလဲသူနဲ့ပတ်သက်တဲ့ driver ဘယ်လိုတက်ဆင်ရမလဲဆိုတာကိုဖော်ပြထားတာဖြစ်တယ်။နော်ခင်ဗျားတို့เนาะဒီလို drone တိစောက်တဲ့အခါမှာဆိုရင် controller ရှိတယ်။အဲ့ဒီ controller အနေနဲ့က controller ကခုနပြောတဲ့เนาะဒီနဲ့ drone ရဲ့အစိတ်ပိုင်းတွေပေါ့လေ drone အစိတ်ပိုင်းတွေအကုန်လုံးကိုသူကထိန်းချုပ်တာပေါ့เนาะအဲ့ထိန်းချုပ်တာနဲ့ပတ်သက်လို့ flight controller wiring เนาะဘယ်လိုတက်ဆင်လဲဆိုတာခုနဗီဒီယိုဆက်ကြည့်ရင်တွေ့ရမယ်။နောက်ပြီးအဲ့ဒီမှာရှိတဲ့ဒီ controller နဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့လေတက်ဆင်တဲ့ဒီ software တက်ဆင်တာပေါ့เนาะအဲ့ဒီ controller က microprocessor တို့ပေါ့เนาะကွန်ပျူတာမှာလည်း microprocessor ဆိုတာရှိတယ်အဲ့ဒီ microprocessor ကနေပြီးတော့မှ driver တွေရှိတယ်တချို့ driver တွေကခုနပြောတဲ့ display ကို drive လုပ်တာရှိတယ်เนาะတချို့က program တွေကိုဆွဲသွင်းတာရှိတယ်တချို့ကတော့လည်း printer ကိုဆက်သွားတာရှိတယ်ဒါတွေအကုန်လုံးက driver တွေကွန်ပျူတာတက်ဆင်တဲ့အခါမှာ Windows program တက်ဆင်လိုက်သလို driver software တွေလည်းတက်ဆင်ရမယ်ဒါမှသာခင်ဗျာအဲ့ software hardware ရဆိုရင်ကိုယ့်ရဲ့အစိတ်ပိုင်းတွေကိုအလုပ်လုပ်မှာဖြစ်တယ်ကွန်ပျူတာစိတ်ပိုင်းလုပ်ရမယ်ထို့အတူပဲဒီလိုเนาะဒီ drone မှာလည်းပဲအဲ့ဒီ driver တွေရှိတယ်အဲ့ program ကနေပြီးတော့မှဒီ drone ကိုလဲပတ်ဖို့အတွက်ဒီ driver တွေရှိတယ်အဲ့ driver တွေနဲ့ဒီ computer program ကိုဘယ်လိုတက်ဆင်ရမယ်ဘယ်လို download လုပ်ရမယ်ဆိုတာကိုအဲ့ဒီဗီဒီယိုမှာတွေ့ရမှာဖြစ်တယ်အဲ့ဒီဗီဒီယိုကတော့စာမျက်နှာ89မှာ Beta Flight 4.1 ကိုကြည့်လိုက်တယ်ဆိုရင်အဲ့ဒီဗီဒီယိုကိုတွေ့ရမှာဖြစ်တယ်เนาะဒီเนาะဒါနဲ့ပတ်သက်လို့ drone နဲ့ပတ်သက် software တွေတွေ့ရမယ်ပြီးတော့မှအဲ့เนาะ controller ကိုဘယ်လိုပုံစံမျိုးနဲ့တက်ဆင်ရမလဲ receiver နဲ့ပတ်သက်လို့เนาะဘယ်လိုတက်ဆင်ရမလဲဒါတွေကိုဖော်ပြထားတယ်နောက်ပြီး motor ရဲ့เนาะလဲပတ်မှုကိုစမ်းသပ်ရမယ်စမ်းသပ်တဲ့အခါမှာဆိုတော့
flight controller ကိုတက်ဆင်မှုနော်နောက်က receiver နဲ့ပတ်သက်တာတက်ဆင်တာတွေနော် motor လေပတ်မှုကထိန်းချုပ်တာတွေ motor နောက်ကနော်သူ့ရဲ့ arming တွေလောက်တာတွေနော် face ရတော့ဗာလဲဆိုတော့ drone က signal ကနေ range ရှိတယ်နော်အဲ့ signal range ကိုလွန်တဲ့အခါမှာ drone ကပြုတ်ကျသွားတာလို့ပြန်မလာတော့တာလို့မဖြစ်အောင်နော်ဒီ drone အနေနဲ့သူ signal range ကိုရောက်သွားပြီဆိုရင်ဒီမူလနေရာကိုပြန်လာဖို့အတွက်နော်ဒီတက်ဆင်လိုက်တဲ့စနစ်ပေါ့လေအဲ့ဒါနဲ့ပတ်သက်လို့เนาะအဲ့ program နဲ့ပါတယ်เนาะဒါတွေနဲ့ပတ်သက်လို့ကတော့ test file မှာဖော်ပြထားတယ်တခါတော့မှ drone ကိုတက်ဆင်တဲ့အခါမှာဆိုရင် drone ကကိုလွန်သွားတဲ့เนาะဟို signal ရင်းနဲ့လွန်သွားပြီးတော့ပြုတ်ကျသွားတာပြုတ်တာကြီးမဖြစ်အောင်ပေါ့လေဒါထိန်းချုပ်တဲ့စနစ်ပေါ့အဲ့ထိန်းချုပ်တဲ့စနစ်ကိုเนาะလည်းပါတယ်အဲ့ဒါနဲ့ပတ်သက်လို့စနစ်ကြတက်ဆင်ဖို့လိုတယ်เนาะဒါနဲ့အဲ့ဒါတွေကပါလဲဆိုရင်ဒီ drone နဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့လေအဲ့တော့ဒီအခုကျွန်တော်ပြောပြတဲ့စာအုပ်ကပြန်ပြီးပြောရမယ်ဆိုရင်ဒီ drone technology က internet website ကနေ download လုပ်လို့ရတယ် free လုပ်လို့ရတယ် www.highlightcomputer.com/ နော် form 328 deepdronetechnology.htm เนาะအဲ့ဒီ website မှာကိုကြည့်လိုက်မယ်အဲ့ဒီ website ကဆိုရင် IUI Technical College ကနေ drone technology နဲ့ပတ်သက်တဲ့အကြောင်းအရာကိုတင်ပြထားတယ်drone နဲ့ပတ်သက်တဲ့အကြောင်းအရာနဲ့ပတ်သက်လို့ကတော့ဒီစစရင်းစာအုပ်ပေါ့လေ basic course ဖို့အဲ့ဒီစာအုပ်အကြောင်းကိုကျွန်တော်ပြောပြနေတာဖြစ်တယ်drone တခုအခြေခံတိဆောက်တာနဲ့ပတ်သက်တဲ့အကြောင်းအရာเนาะအဲ့ဒီစာအုပ်ကိုကြည့်ရမယ်เนาะပြီးတော့မှအဲ့ဒါနဲ့ပတ်သက်တဲ့ drone နဲ့ပတ်သက်လို့ drone model တွေဘယ်လိုဝယ်မလဲเนาะဒါနဲ့ပတ်သက်လို့เนาะဒီမြန်မာ translation ကတော့ Google Translate ဆိုတော့တိတ်တော့မကောင်းဘူးပေါ့လေအခုကျွန်တော်ရှင်းပြတာကိုအဓိကနားထောင်ပေါ့เนาะဒါဆက်ဆိုင်စာအုပ်ကခုနကျွန်တော်ရှင်းပြနေတဲ့စာအုပ်ပြီးတော့မှအဲ့ဒါနဲ့ပတ်သက် drone model တွေဘယ်လိုဝယ်မလဲ model အမျိုးအစားကိုမူတည်ပြီးတော့မှ drone model အမျိုးမျိုးပေါ့လေအောက်မှာရှိတဲ့ link တွေက drone model အမျိုးမျိုးတွေเนาะဘယ် model တွေကဘယ်နေရာမှာရှိတယ်ဆိုတာဝယ်ဖို့เนาะအဲ့ဒါမျိုးတွေရှိတယ်เนาะအဲ့ drone making နဲ့ပတ်သက်တဲ့အစိတ်ပိုင်းတွေရှိတယ်စာအုပ်စာတမ်းတွေအဲ့တော့အဲ့ဒီမှာအဓိကကြတာခင်ဗျားတို့ကြီးစက်တွေပြောရမှာခင်ဗျားတို့ drone အလုံးလောက်ကြီးဝယ်ရင်တော့ဒီစစ်ခွေးတွေကအဲ့ drone အလုံးလိုက်ကိုတွေ့ပြီးတော့เนาะဒုက္ခပေးမယ်အဲ့တော့ခင်ဗျားတို့ကနည်းနည်းညံသုံးပေါ့ဗျာเนาะမော်တာကိုဒီ drone အလုံးလိုက်ကြီးတော့เนาะဒေါ်အိုင်လေးကိုတော့မပို့ခိုင်းနဲ့ပေါ့လေเนาะတချို့ကပန်ကာပို့ရင်ပို့မယ်ဟုတ်လားပန်ကာတော့ကိုယ့်ကိုလုပ်လို့ရတယ်လေ frame ကိုယ့်ကိုလုပ်ပေါ့เนาะအရေးကြီးတဲ့ electronic circuit တို့ဘာလို့အဲ့ဒါတွေရတော့ပို့ပေါ့เนาะအဲ့တော့ဒီစစ်ခိုးရတော့ဒါအုံတော့ရှိမှာမဟုတ်လေပဲ circuit ကပဲ IC ကဘလို့ရှိတယ်ဆိုတာသိမှာမဟုတ်သူက drone ဆိုရင် drone အကောင်လိုက်ပဲသူသိမှာ drone ကတော့ကိုယ့်ကိုစောက်ပေါ့လေသုံးမျိုးတဲ့ခုနပြောတဲ့ control unit တွေကြတော့ဒါကိုယ့်ကိုလုပ်လို့မရဘူးလေအဲ့တော့ကိုယ့်ကိုလုပ်လို့မရတဲ့ဟာကြတော့ဒေါ်အိုင်ရင်းတို့ဘာတို့ပို့ခိုင်းပေါ့ကိုယ့်ကိုလုပ်လို့ရတဲ့ဟာကြတော့ကိုယ့်ကိုလုပ်ပေါ့เนาะ drone အလုံးလိုက်ကြီးကိုကတော့သူသွင်းရတော့ခွေးမသားတွေကเนาะမြင်ပြီးတော့ဒါ drone သွင်းတယ်ဆိုပြီးခင်ဗျားတို့ဒုက္ခပေးမှာပေါ့အဲ့တော့ drone တော့အလုံးလိုက်ကြီးမသွင်းနဲ့လေကိုယ့်ကိုပြန်ဆင်းပေါ့ကိုယ့်ကိုလုပ်လို့ရတဲ့အပိုင်းတွေရှိတယ် frame တို့လုပ်လို့ရတယ်ပန်ကာလုပ်လို့ရတယ်เนาะလုပ်မရတာတော့ motor တို့ဘာလို့လုပ်လို့မရဘူး electronic circuit လုပ်လို့မရဘူးအဲ့တော့အဲ့ဒါမျိုးတွေကြတော့ကသွင်းပေါ့เนาะဒါကကျွန်တော်ကတော့ engineer ဆန်ပေါ့လေဘလို့လုပ်ရတယ်ဆိုတော့ခင်ဗျားတို့နီးပြနေတာเนาะဒီခွေးမသားတွေကကိုယ်က catch လုပ်လို့မရအောင်လည်းကလုပ်ဖို့လိုတယ်လေအဲ့ဒါနဲ့ပတ်သက်လို့เนาะဒါကြောင့်မဲ့ပတ်သက်တဲ့ဟာဒုံအစိတ်ပိုင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေเนาะနောက်ကအဲ့ဒါနဲ့ပတ်သက်ဒုံနဲ့ပတ်သက်တဲ့เนาะဗီဒီယိုတွေလည်းပြောတယ်เนาะဗီဒီယိုတွေအကြည့်ပေါ့အဲ့ဒီဗီဒီယိုနဲ့ပတ်သက်တာဘယ်လိုဒုံကိုမောင်းမလဲเนาะဘယ်လိုတက်ဆင်မလဲဘယ်လိုခေဆက်မလဲเนาะမီတာတွေဘယ်လိုသုံးမလဲเนาะအဲ့မှာဘယ်လိုเนาะ propeller တွေဘယ်လိုသုံးမလဲနောက်က flight controller ကိုဘယ်လို wire ရင်းဆက်မလဲခုနပြောတဲ့ beta flight နဲ့ပတ်သက်တဲ့ YouTube ဗီဒီယိုတွေเนาะနောက်တစ်ခါအပြစ်ရှာတာပေါ့တခါမှအလုံးမလုံးရင်ဘလို့အပြစ်ရှာမလဲเนาะဒါတွေပတ်သက်တဲ့အကြောင်းအရာတွေပေါ့ဒါကเนาะဒီမှာပြောပြတဲ့အကြောင်းအရာကဘာလဲဆိုရင် drone technology နဲ့ပတ်သက်တဲ့စစရင်းပေါ့လေ BA6011 drone building ဆိုတဲ့အပိုင်းเนาะအဲ့ဒီပိုင်းကိုကြည့်မယ်အဲ့ကနေပြောခင်ဗျားတို့လုပ်ပေါ့เนาะအဲ့ဒီမှာလုပ်တဲ့ခါမှာဆိုရင်လေအဲ့ဒီမှာဘာရှိမလဲဆိုတော့เนาะဒီကြည့်မယ်အဲ့ဒါနဲ့ပတ်သက်တဲ့ reference တွေရှိတယ်เนาะနောက် drone building နဲ့ပတ်သက်တဲ့ textbook တွေအကြောင်းเนาะ textbook တွေကိုဖော်ပြထားတယ်ပို့ပြီးအသေးစိတ်လေ့လာခြင်းပေါ့လေခုနနော်စာအုပ်ကိုလေ့လာရုံနဲ့ခင်ဗျားစပြီးတိဆောက်လို့ရတယ်ဒါပေမဲ့ခင်ဗျားပို့ပြီးဒီတဲ့ပုံ specialize လုပ်ရင်တော့စာဖတ်ရမယ်လေအဲ့ဒါဖတ်ရမယ်စာအုပ်တွေမှာတင်ပြထားတယ်နော်အဲ့ဒါနဲ့ပတ်သက်တဲ့ video lesson တွေ drone တက်ဆင်တဲ့ video lesson တွေလည်းဆက်ကြည့်ပေါ့နော် lesson 1နေပြီးတော့ lesson 9ထိရှိတယ်ဒါတွေဆက်ကြည့်ပြီးတော့မှနော်ဒါ assessment ပေါ့လေအဲ့တော့ခင်ဗျားတို့အနေနဲ့က GZ တွေအနေနဲ့ကအရေးကြီးတော့မရောက်နိုင်တဲ့ဘူးက drone နဲ့ချဖို့အဓိကပဲဟုတ်တယ်မလားနော်ခင်ဗျားတို့လုပ်ဖို့အဓိကကဘာလဲဆိုရင်drone တိစောက်မယ်ဒီစစ်ခွေးကောင်းကို drone နဲ့ချမယ်နော်ဘုံနဲ့တိုက်မယ်ဒါမျိုးလုပ်ဖို့အဓိကပဲအဲ့တော့အဲ့လိုလုပ်ဖို့လုပ်ရင်းမဲ့ပဲကြောက်တာလေ့လာပြီးတော့နော်ဒါသားတို့ကဒီ drone ကိုလောက်ပြီးပါဆိုရင်တော့ဆရာကြီးစီကိုနော်အထောက်ထားပို့ရင်တော့ကျွန်တော်ကဒီပလိုမာပေးပါပေါ့ဟုတ်ပြီနော်အဲ့ဒါခင်ဗျားတို့နော်တိစောက်ပြီးတော့လုပ်ပြီးတဲ့နော်လူတွေနော်အောင်မြင်တိစောက်နိုင်ပြီဆိုရင်အဲ့တိစောက်နိုင်တဲ့အကြောင်းအရာကိုကျွန်တော်စီကိုပို့ပေး
အဲ့တော့ကျွန်တော်တို့ IQ ပိုင်းတင်ကြီးတဲ့ college ကနေပြီးတော့လိုအပ်တဲ့ diploma ပေးမယ်နော်ဒါကလည်းဟိုခင်ဗျားတို့လုပ်ချင်တဲ့အကြောင်းအရာကိုကျွန်တော်ကကူညီသလိုနော်ခင်ဗျားတို့လည်း academic qualification ပေးမယ်အဲ့တော့ခင်ဗျားတို့စပြီးလုပ်ကြပေါ့နော်ဒါကတော့ခုနပြောတဲ့အခြေခံ course ပေါ့ပြီးတော့မှဒီနဲ့ပို့ပြီးတော့နော်ကြေကြပြပြလေ့လာခြင်းနဲ့ professional လေ့လာခြင်းနဲ့ဆိုရင်တော့နောက် unit တွေဆက်ကြည့်ပေါ့နော် BAE 6012က commercial drone regulation နော်အမေရိကလို့ဘာလို့မှကြတော့ဒီ drone နဲ့ပတ်သက်လို့နော် regulation တွေရှိတယ် international standard အနေနဲ့ပေါ့လေနောက်တစ်ခါ BAE 6013ကတော့ဒီ counter unmanned aircraft system technology ဒီစခဝဲကနေပြီးတော့ drone နဲ့လာတယ်ဆိုရင်လည်းသူ drone နဲ့ပတ်သက်တဲ့နော် signal ကိုဘလို့ဒီနဲ့ခုခံပြီးတော့မှခြေဖြတ်လို့ရမလဲเนาะအဲ့ဒါနဲ့ပတ်သက်တဲ့အကြောင်းအရာတွေနီးပညာတွေမှာပေးထားတယ်နောက်ပြီးတော့ drone science တော့ drone နဲ့ပတ်သက်တဲ့เนาะဒီ BAE 6014 drone science က drone နဲ့ပတ်သက်တဲ့သိပ္ပံပညာအကြောင်းအရာတွေဖော်ပြထားတယ်နောက်ပြီးတော့ BAE 6015ကတော့ drone technology ကဒီ drone နီးပညာနဲ့ပတ်သက်လို့เนาะအသေးစိတ်เนาะဖော်ပြထားတယ်6016 drone algorithm ကြတော့ဗာလဲဆိုရင်ဒီ commercial professional drone တွေတိစောက်နာမှုအကြောင်းအရာတွေဒါတွေဖော်ပြထားတယ်နောက်ပြီး6017 drone utilization ကတော့ခုလောတဲ့ဒေါ်လာရေးကာလမှာစစ်ခွေးတွေကိုတိုက်ဖို့အတွက်เนาะသုံးတာပေါ့လေဒါပေမဲ့ဗမာနိုင်ငံတိုးတက်ငင်းချသွားတဲ့အခါမှာဆိုတော့ drone ကိုမှเนาะ delivery လုပ်တာမျိုးတွေ commercial เนาะ communication လုပ်တာမျိုးတွေမှာသုံးတယ်အဲ့ဒါနဲ့ပတ်သက်တဲ့เนาะအကြောင်းအရာတွေကိုเนาะဖော်ပြထားတာဖြစ်တယ်နောက်ပြီးတော့6019ကတော့ autonomous robotic technology autonomous robotic technology ကเนาะဒီမှာဘုံကိုဘယ်လိုမျိုးနဲ့ကင်မလဲเนาะဘယ်လိုမျိုးနဲ့အလုပ်လုပ်မလဲအဲ့ဒါနဲ့ပတ်သက်လို့เนาะ drone မှာထပ်ပြီးတော့တတ်ဆင်ရမယ်နီးလန်းစင်တွေပေါ့လေအဲ့ robotic technology เนาะအဲ့ဒါကြောင့်က BAE 6018မှာကြည့်ရမယ်เนาะနောက်ပြီးတော့မှ BAE 6019 MNSA area vehicle theory ကြတော့ဗာလဲဆိုတော့ခုနပြောတဲ့เนาะဒီလိုလူသားထိန်းချုပ်မှုမပါဘဲသူကသူလဲသွားနေတဲ့ဒီเนาะဒီလိုနီးစနစ်တွေပေါ့လေနောက်တစ်ခါ BAE 6020ကတော့ commercial drone application ဒီ drone ကိုเนาะဒီစီးပွားရေးလုပ်ငန်းမှာဘယ်လိုသုံးမလဲပြီးတော့เนาะနောက်ဆုံးမှာတော့ drone lesson နဲ့ပတ်သက်တဲ့ drone application video တွေ drone ကိုဘယ်လိုအသုံးပြုမယ်ဆိုတာတွေအဲ့ဒါတွေဖော်ပြထားတယ်အဲ့တော့ဒါနဲ့ပတ်သက်လို့ဒီ lesson ကပြန်ပြီးကြည့်ရမယ်ဆိုရင်အရေးကြီးတဲ့အရာဒီ link ကိုမှတ်ထားလိုက် www.highlightcomputer.com/form328 date drone technology.htm အဲ့ဒီမှာ form က F ကအကြီး date ကတော့ diploma ပေါ့လေ date က D ကအကြီး drone မှာလည်း D ကအကြီး technology က T ကအကြီးเนาะ www.highlightcomputer.com/form328 date drone technology.htm เนาะအဲ့ရနေ drone နဲ့ပတ်သက်တဲ့အကြောင်းအရာတွေ့ရမယ်ဒီ just เนาะကျွန်တော်เนาะဒေါက်တာကျော်နိုင်က IUI Technical College ကနေပြီးတော့ဒီဗမာပြည်မှာရှိတဲ့ GZ တွေဒေါ်လာရေးတက်တာတွေအတွက်เนาะ drone ဘယ်လိုတိဆောက်ရတယ်ဆိုတဲ့အကြောင်းကိုဖော်ပြတာဖြစ်တယ်အဲ့ဒီနည်းပညာကတကယ်လက်တွေ့လေ international မှာ drone တိဆောက်ကြတယ် drone နဲ့ပတ်သက်တဲ့အစိတ်ပိုင်းတွေเนาะနောက်ပြီး drone မှာရှိတဲ့အစိတ်ပိုင်းတွေကိုမှားရင်ဘယ်လိုမှားမလဲသူရဲ့အစိတ်ပိုင်းတွေဘယ်လိုရှိမလဲအဲ့ဒါနဲ့ပတ်သက်လို့လည်းပဲစနစ်တကျတင်ပြမှုတွေတော့အဲ့ဒီ lesson တွေ video တွေတင်ပြတာဖြစ်တယ်เนาะသားတို့သမီးတို့အနေနဲ့ကတော့ drone ကိုเนาะလွယ်တော့ drone ဝယ်တာတွေပေါ့လေဒါပေမဲ့ဝယ်ဖို့ကလည်းအများအားတော့မလွယ်တဲ့အခါမှာကိုယ့်အကိုတိဆောက်နိုင်ဖို့ကဆိုရင်အဓိကကြားတဲ့เนาะဒီလို frame တို့ propeller တို့ကတော့เนาะကိုယ့်အကိုလုပ်လို့ရတယ်ဒါပေမဲ့เนาะခုနပြောတဲ့control unit တွေဒါ program တွေကြတော့เนาะ hardware တွေကတော့နိုင်ငံခြားသွင်းရမယ်ဒါ software ကတော့ဒီခုန download လုပ်လို့ရတယ်เนาะအဲ့ဒါနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့เนาะဟိုတီထွင်ကြံစမှုတွေပေါင်းဆက်ပြီးတော့ဒီ drone တွေဘယ်လိုတိဆောက်လို့ရမယ်ဆိုတာကိုဆရာအနေနဲ့ကเนาะဒီညဒါကိုတင်ပြတာဖြစ်တယ်เนาะအဲ့တော့ဒီ drone ဒီပညာကိုကိုယ့်ရဲ့เนาะ GZ တွေအနေနဲ့ကိုယ့်ရဲ့စူးစမ်းမှုနဲ့ပေါင်းစီပြီးလေ့လာပြီးတော့တိဆောက်ကြပါလို့ဆရာအနေနဲ့မှားရခြင်းပါတယ်เนาะအားလုံးဒီညတော့ပါပဲเนาะ thank you very much for the watching